Namo Dada Bhagavado Arahado Namadam Buddhada. Namo Dada Bhagavado Arahado Namadam Buddhada. Namo Dada Bhagavado Arahado Namadam Buddhada. အဲ့တော့ဦးဇင်းတို့တပ်ပုရိသမတ်တဲ့မှာနည်းနည်းလေးကြံသေးတာပေါ့နော်တပ်ပုရိသမတ်အဲ့တော့တပ်ပုရိသမတ်မှာနည်းနည်းလေးကြံတာကအမာဒိတဣဒမံကဝိဘတ်မကျေဝိဘတ်ကျေနှင့်တထွေပြောင်းပြန်ဆက်ဆက်ဟံပူဇံကြည့်၍ဒီလေတတိပေါ့အမာတိတဣဒမံကဝိဘတ်မကျေဝိဘတ်ကျေနဲ့တထွေပြောင်းပြန်ဆက်ဆက်ဟံပုံစံကြည့်၍တိလေတတိဆိုတာအဲ့ဒါနဲ့ဆက်ဆက်ပြီးတော့ထူးတဲ့ဟာလေးပေါ့နော်ဝိဘတ်ကျေမကျေရတော့ဒါကတော့ဟိုဒီထဲမှာပါတဲ့ဒီအပါယကတောတို့ဆိုလို့ရှိရင်ဒါဝိဘတ်တွေကျေတဲ့သမန်ပေါ့နော်ဒါကတော့ဝိဘတ်ကျေတဲ့သမန်ဝိဘတ်ကျေတဲ့သမန်ပေါ့နော်အဲ့တော့ဝိဘတ်မကြေဆိုတာကိုခဏထားလိုက်ပါတော့။သူ့မှာမင်းစေလောဘိတပ်ပုရိသမန်ပေါ့နော်။မင်းစေလောဘိတပ်ပုရိသမန်ဆိုနှစ်ပုတ်အလှထက်ဖွယ်ပါထကြေလီကခေါ်ကြမင်းစေလောဘိသာတဲ့။နှစ်ပုတ်အလှထက်ဖွယ်ပါထကြေလီကခေါ်ကြမင်းစေလောဘိသာတဲ့။အဲ့တော့ဓမ္မိုက်တွင်းမြင့်ဒါဆိုလိုက်ပါဦး။တမဗျာမင်းစေလောဘိတပ်ပုရိသမန်နှစ်ပုတ်အလေထဲ့ဝဲပါထကြည်လီကခေါ်ကြမစ်စီလောပီတာပါဗျာအနှစ်ပုတ်အလေထဲ့ဝဲပါထကြည်လီကခေါ်ကြမစ်စီလောပီတာတဲ့တမိုင်းတော်နေလဲအဲတမိုင်းမရောက်ဘူးတမိုင်းတော်နေရစလိုက်ကဲမာဗျာကဲအဲ့ဒီဆောင်းဖို့ဆိုလိုက်ပါဦးကဲမာဗျာမစ္စည်းလောဘီတပ်ပုရိသမန်နှစ်ပုတ်အလေထဲဝဲပါထကြည်လီကခေါ်ကြမစ္စည်းလောဘီသာအဲ့တော့အပေါ်မှာပြောခဲ့တယ်အပါယကတော့အပယ်သို့လာရောက်သူအဲ့တော့အပယ်သို့ဆိုတဲ့စကားလုံးကအပါယနေပြီးတော့သွားတယ်လာရောက်သူဆိုတဲ့ဥစ္စာကတော့နေသွားတယ်ဘာမှဖြစ်ဆွတ်တယ်ကမလိုဘဲနဲ့သူ့နှစ်ပုတ်ထဲနဲ့ပြည်ဆိုတယ်ပေါ့အမှတန်လဝေတော်မြားဖြစ်ဖောက်ထွင်းအပ်သူမြားဖြစ်ဆိုတော့တန်လကပြတယ်ဖောက်ထွင်းအပ်သူဆိုတော့ဝေဒါကပြရတယ်ဒါဆိုလို့ရှင်ဘာပို့မှမလို့အဲ့လိုမျိုးမဟုတ်ပဲနဲ့အဲ့ဒီနှစ်ပို့ရဲ့အလယ်မှာတမန်ပို့ရဲ့နှစ်ပို့ရဲ့အလယ်မှာဝိဇ္ဇဝဲကြအတွင်းမှာတခုခုထက်ပေးမှအဓိပ္ပာယ်ပြီးဆိုပြီးတော့ပြီးဆိုတဲ့တပ်ပုရိသမန်မျိုးကိုတော့မင်းစေလောပီတတ္တိယအဲမင်းစေလောပီတပ်ပုရိသမန်လို့ပြောတာပေါ့အဲ့တော့ကာယကံမံကာယကံမံအနက်ကကိုဖြစ်ပြုအပ်သောအမှုအဲ့တော့ကိုဖြစ်ဆိုတာကိုကာယကပြရတယ်အမှုအလို့ဆိုတာကိုကံမကပြတယ်အလဲမှာ तू ကပြုတ်အပ်သောဆိုတဲ့စကလုံးတစ်ခုလိုးနေတယ်ပေါ့နော်အဲ့တော့အဲ့ဒါကတော့ကတ္တပဲပြုတ်အပ်သောဆိုတာကတ္တပဲကတ္တပဲအဲ့တော့ပြုတ်အပ်သောပြုတ်အပ်သောကတ္တပြုတ်အပ်သောအမှုပြုတ်အပ်သောအမှုအဲ့တော့ကိုဖြစ်ပြုတ်အပ်သောအမှုဆိုတော့တမိုက်တော်နေစုလိုက်ကိုဖြစ်ဆိုတာကိုကာယင်နာကိုဗာနဲ့ထားမှာတတိယဝိပ္ပနဲ့ပါဗျာအဲ့တော့အကာယကိုတတိယဝိပ္ပနဲ့ဆိုရင်ဘယ်လိုဖြစ်မှာလဲကာယင်နာပါကာယင်နာကာယင်နာပေါ့အမှုဆိုတာကိုတော့ तू ကဟိုရှင်းပုံမှာတော့ဒုတိယစသောဝိပ္ပ6သောကြည်ပြီးတော့နောက်ပုံမှာပထမနေတဲ့ပထမကြည်တဲ့သမန်ကိုဘာလို့ခေါ်လဲဆိုလို့ရှိရင်တပ်ပုရိသမန်ဆိုတော့ကံမကိုဦးဇင်းတို့ကဗာနဲ့ထားမှာလဲဆိုလို့ရှိရင်ကံမံပါဗျာကံမံဆိုပြီးတော့ပထမနဲ့ထားအောင်ပါအဲ့တော့ဒါဆိုလို့ရှင်ဒီပြုတ်အပ်သောဆိုတဲ့စကားလုံးကအမှုကိုအထူးပြုတဲ့အတွဲကြောင့်အဲ့ဒီကတ္တကိုလည်းပဲကံမံကိုအထူးပြုတဲ့အတွဲကြောင့်ကံမရဲ့လေအတိုင်းထားပေးရမယ်ဆိုတော့ဘယ်လိုဖြစ်မှာလဲဆိုလို့ရှင်ကတ္တကိုကံမံအတိုင်းနှပုံးလေးနဲ့ထားမယ်ဆိုရင်ကံတောင်းနှပုံးလိန်နဲ့ထားရင်ကံမံအတိုင်းထားရမှာလားဗျာဟုတ်တယ်လေကတန်လားဗျာ
ကတံပေါ့ကာယေနကတံကံမံကာယကံမံအဲ့တော့ဝိဇုဝေကြဆိုလို့ကတော့ကတပုတ်ဤတပုတ်ထက်ပြီးတော့ဆိုတယ်အဲ့ဒီပုတ်ဤပါဟိုခြေရတဲ့အတွေ့အကြောင်းအဲ့ဒီအလယ်မှာသူ့ကိုဒီကာယဆိုတဲ့ကာယေနဆိုတဲ့သမံပုအာကာယေနဆိုတဲ့နံပုကံမဆိုတဲ့နံပုအဲ့ဒီနှစ်ပုရဲ့ဈာမှာကတံဆိုတဲ့ပုကျင်းနေတဲ့အတွေ့အကြောင်းသူ့ကိုမင်းစီလောဘီလို့ပြောတယ်မင်းစီလောဘီမင်းစီလောဘီအဲ့တော့မှဒီတပ်ပုတွေကဘာဝိဘက်ခြေတာလဲဆိုလို့ရှိရင်တတိယဝိဘက်ခြေတဲ့သမံမှုလို့မင်းစီလောဘီတတိယတပ်ပုတွေသမံလို့သူအမည်မှတ်ရတာပေါ့နော်အဲ့တော့ကဲအဦးဇင်းတစ်ခေါက်ဆိုပြမယ်ကာယကံမံကိုပြစ်ပြုတ်အပ်တော်မူကာယေနကတံကံမံကာယကံမံကာယေနကတံကံမံကမင်းစေလောဘီတတ္တိယတပ်ပုရိသမံဝိဇုဝဲကြကာယကံမံကမင်းစေလောဘီတတ္တိယတပ်ပုရိသမံပုပဲဓမ္မိုက်တော်နေစုလိုက်ဆိုလိုက်ပါဦးအမဗျာကာယိနကတံကံမံကာယကံမံကာယိနကိုဖြင့်ကတံပြုအပ်သောကံမံအမှုကာယိနကတံကံမံကမေစိန်လောဘီတတ္တယတပ္ပရိသမဝိဇုဝကြတိကာယကံမံကမေစိန်လောဘီတတ္တယတပ္ပရိသမပုတ်တိပါဗျာအဲ့တော့ဒါတော့ဒီမေစိန်လောဘီတော့ခက်ဟိုနားလည်ယူလေးပဲသွားမှာပေါ့နော်အဲရှေ့မှာပြောခဲ့တဲ့ဟိုတပ်ပုရိယမှာအဓိကပေါ့နော်ဒီသီသင်တိချိုက်တဲ့သူ့ကိုတော့သိပြီးတော့အသုံးမပြုပေးမဲ့ပေါ့နော်တွေ့ရမှာတွေ့ရမှာဖြစ်တဲ့အတွက်ကြောင့်နည်းနည်းလေးသိဆောင်တော့သွားမှာပေါ့နော်အဲ့တော့ဓမ္မပီတိတရားနှင့်ရှင်သောပီတိတရားနှင့်ရှင်သောပီတိတဲ့ဓမ္မပီတိအဲ့တော့တမိုင်းတော်စုဝင်တော့အမဖေအာတရားနှင့်ဆိုတော့တရားနှင့်ဆိုတော့ဟောတမိုင်းတို့ကဖြည့်ကိုတတ္တိယပဲသိသေးရပါတော့ဒါပေမဲ့နှင့်ဆိုတာလည်းတတ္တိယပဲအဲ့တော့တရားနှင့်ဆိုတာဓမ္မဟောတယ်ပီတိဆိုတာကိုကြတော့ပီတိယဟောတယ်အလယ်မှာရှင်သောဆိုတဲ့အဓိပ္ပာယ်တစ်ခုကိုလုံးနေရပေါ့အဲ့တော့အရင်ဦးဆုံးဒါဆိုလို့ရှိရင်ဒီဟာအလယ်ရပုဂ္ဂိုလ်ခဏထားလိုက်ဦးတရားနှင့်ဆိုတဲ့ဥစ္စာတရားကိုတတိယဝိပန်းနဲ့တရားကဓမ္မအဲ့ဒီဓမ္မကိုတတိယအေကုန်းနဲ့ဆိုရင်ဘယ်လိုဖြစ်မှာလဲဒီမိုင်းဓမ္မေနပါဗျာဓမ္မေနဒီမပါဗျာအဲ့တော့ပီတိကပီတိကဘာလေးလို့ပီတိလားอืมပီတိကအဋ္ဌိလိင်လားဗျာပီတိယာအဲ့လိုရှိရမလားပီတိယာဆိုလို့ရှိရတယ်အဲ့တော့ဒါဆိုလို့ရှိရင်အဋ္ဌိလိင် तू ဟာပထမဝိပန်းနဲ့ထားမှာဆိုတော့ရတ္တိကဲ့သို့ဘလို့ထားမှာလဲဆိုလို့ရှင်ပီတိပဲပေါ့နော်တင်ပါဖေပီတိဒါဆိုလို့ရှင်အလယ်မှာထားတဲ့ရှင်သောကိုလည်းပီတိကိုကြည့်ပြီးတော့သူကလေထားမှာရှင်သောဆိုတဲ့ပါဠိကဘာလဲဆိုလို့ရှင်ယုတ်တတင်ပါဖေယုတ်တလည်းရတယ်ဓမ္မပြောသံပြုတ်တလည်းရတာပေါ့နော်အဲ့တော့ဒီမှာဟိုယုတ်တနဲ့ပဲပို့ပြီးသင်တော်တယ်အဲ့တော့ယုတ်တပေါ့အဲ့တော့ယုတ်တကိုပီတိကိုငဲ့ပြီးတော့ပထမဝိပန်းနဲ့ထားမှာဆိုလို့ရှင်ဘလို့ထားမှာယုတ်တအဲယုတ်တယုတ်တကိုပထမဝိပန်းနဲ့ဘယ်လိုထားမှာလဲဒီပိုင်းယုတ်တလားဗျာယုတ်တပေါ့နော်သူကကင်ညာကင်ညာလို့ပေါ့နော်သူကအကန္နတမို့လို့ဒါကတော့ဣကန္နတမို့လို့ဒီသီဝိပန်းနဲ့လက်တိတိုက်ထားတာကိုအဲ့တော့ဒီဟာကကြတော့ကင်ညာတိုက်ထားမယ်ဆိုတော့ဓမ္မေနယုတ်တပီတိဓမ္မေနယုတ်တပီတိဓမ္မပီတိပေါ့ဓမ္မဖြစ်ဓမ္မပီဓမ္မပီတိပေါ့ဓမ္မေနယုတ်တာပီတိဓမ္မပီတိအဓမ္မေနတရားနှင့်ယုတ်တာရှင်သောပီတိပီတိပေါ့နော်ဓမ္မပီတိတရားနှင့်ရှင်သောပီတိကဲဓမ္မိုက်ဆိုလိုက်ပါဦးဓမ္မပီတိတိမဗျာဓမ္မေနယုတ်တာပီတိဓမ္မပီတိဓမ္မေနတရားနှင့်ယုတ်တာရှင်သောပီတိပီတိဓမ္မပီတိတရားနှင့်ရှင်သောပီတိဓမ္မေနယုတ်တာပီတိကတမစ်မစ္စီလောပီတတယတပုရိသမံဝိจุဝကြတိဓမ္မပီတိကဓမ္မနှင့်ပီတိနှစ်ပုတ်ပေါင်းဆက်ထားသောမစ္စီတတယတပုရိလောပီ
မစ္စည်းလောပီတတိယတပုရိသမပုတ်တိမဗုဒ္ဓီအဲ့တော့တမိုင်းတော်လင်းတော့တင်မဗျာအဲ့တော့မဂ္ဂစိတ်တံမနှင်ရှင်သောစိတ်တဲ့အဲ့တော့မနှင်ဆိုတဲ့ဥစ္စာကိုကြတော့မဂ္ဂဟောတယ်စိတ်ကိုကြတော့အာစိတ်တာဟောတယ်အဲ့တော့မနှင်ဆိုတဲ့ဥစ္စာကိုမဂ္ဂကိုတတိယဝိပန်းနဲ့ဆိုရင်ဘယ်လိုလာမလဲမဂ္ဂေနမဂ္ဂေနမဂ္ဂေနစိတ်စိတ်ဒီဆိုတော့စိတ်တာကိုပထမဝိပန်းနဲ့စိတ်တံဗျာဒါဆိုလို့ရှိရင်ရှင်သောဆိုတဲ့ယုတ်တာကိုစိတ်တံကြည့်ပြီးတော့ဘယ်လိုလုပ်မလဲနပုံနေဆိုရုတ်တံဗျာမေဂေနရုတ်တံစိတ်တံမေဂစိတ်တံကဲဆိုလိုက်ပါဦးတင်ပါဗျာမေဂစိတ်တံမေဂေနရုတ်တံစိတ်တံမေဂစိတ်တံမေဂေနမန်းနှင့်ရုတ်တံရှင်သောစိတ်တံစိတ်မေဂစိတ်တံမန်းနှင့်ရှင်သောစိတ်မေဂေနရုတ်တံစိတ်တံကတဲ့မြင့်စီလောပီတတိယအာတပုရိတမံဝိကြောဝါကြသည်မကစိတ်တံကမြစ်စေသောပြီးအဲတပုရိတမံပုတ်သည်ပါဗျာ။နောက်သက္ခုဝိညာဏမျက်စိ၌မှီသောဝိညာဉ်တဲ့ကိုရနောင်တင်ပါဗျာအစကုဝိညာဏမျက်စိ၌မှီသောဝိညာဉ်ဆိုတော့အာမျက်စိ၌ဆိုတာအစကုကဟောတယ်ဝိညာဉ်ကတော့ဝိညာဏကဟောတယ်အဲ့တော့မျက်စိ၌ဆိုတဲ့ဥစ္စာစကုကိုစကုကဘာလေးတော့ပုံနဲ့ဘိက္ခုနဲ့တူမလို့ထင်ပါတယ်စကုဏီလားလဲစကုဏီလို့ရှိရလားလဲဘိက္ခုနဲ့တူဟမ်ဘာနဲ့တူတယ်အာယုနဲ့တူပါဗျာအာယုနဲ့တူတယ်နော်မှန်ပါကိုရင်ကအာယုနဲ့တူတာနော်တင်ပါတယ်သူဒါဆိုလို့ရှိရင်မျက်စိနှိုက်ဆိုတော့သမေယုပန်းနဲ့ဆိုလို့ရှိရင်သက္ခုသမေယုသက္ခုသမေဝိညာဉ်ကတော့အာဟိုဝိညာဏဝိညာဏဏိဆိုတော့နပုံးလေးပဲအဲ့တော့သတိပန်းနဲ့ဆိုရင်ဘယ်လိုဖြစ်မလဲဝိညာဏမှာဗျာအဲဝိညာဏအဲ့တော့မျက်စိ၌မှီသောမှီသောရဲ့ပါဠိရပါတော့နေစာရမှီ၍တင်ပါဗျာတင်ပါဗျာအဲ့တော့ဒါဆိုလို့ရှိရင်မှီသောမှီသောပါတော့အဲ့ဒါရွေးမလို့တော်ပစ္စည်းရဲ့ဟန်နဲ့ရှိရတယ်အခုကမှီသောဆိုတော့ပီအက်သောပဲဒီကတော့တင်ပါဗျာနေသီတာနေသီတာအဲ့နေသီတာအဲ့ဒီနေသီတာကိုသီဝိပတ်နဲ့ပေါင်းပေးရမှာဝိညာဏကိုကြည့်ပြီးတော့သူ့ကိုနပုံးလေးပေါင်းပေးရမှာဆိုတော့ဘယ်လိုပေါင်းပေးမှာလဲနေတိတံပါနေတိတံပေါ့နော်တင်ပါမယ်အဲ့တော့နေတိတံပေါ့နော်အဲ့တော့နေတိတံကိုတချို့ဟာဒီတိုင်းလဲသုံးသေးတယ်နေတိတံမှီတာကိုသံနေတိတံနဲ့လဲသုံးသေးတယ်ပေါ့နော်အဲ့တော့ဥစဉ်ကတော့မှီတယ်ဆိုတော့ဟာပေါ်လင်အောင်နေတိတံနဲ့ပဲသုံးတာရောဟိုမဟုတ်ဥစဉ်ကသုံးတာမဟုတ်ဘူးကျမ်းမှာလည်းနေတိတနဲ့သုံးတာလည်းရှိတယ်သံနေတိတနဲ့သုံးတာလည်းရှိရပါတော့အဲ့တော့သံနေတိတကမှန်ရတာခဲ့မှာဆိုလို့မှီတာနေတာရနေတိတဒီစကလုံးတွေကပို့ပြီးတော့မှန်လာလွယ်တဲ့အတွက်ကြောင့်နေတိတနဲ့သုံးတာအဲ့တော့သက္ခုသမေနေတိတံဝိညာဏံသက္ခုဝိညာဏံအဲ့တော့ကိုယ်ကနာဒါဆိုရင်ရပြီလားတိမပါကဲဒါဆိုရင်သက္ခုဝိညာဏံကိုဆိုလိုက်ပါဦးတိမပါသက္ခုသမေနေတိတံဝိညာဏံသက္ခုဝိညာဏသက္ခုသမေမျက်စိ၌နေတိတံမှီသောဝိညာဏဝိညာဝိညာဉ်ပေါ့ဗျာသက္ခုဝိညာဏမျက်စိ၌မှီသောဝိညာဏသက္ခုသမေနေတိတံဝိညာဏကမျက်စိလောပီတတ္တမီတပ္ပုရိသိတပ္ပုရိတမဝိဇ္ဇဝကြတိသက္ခုဝိညာဏကတတ္တမီမျက်စိလောပိတပုရိသမတိပါဗျာအမှန်ဗုဒ္ဓပေါ့အဲ့တော့ဒါဆိုလို့ရှိရင်ဒါသတ္တမိဝိပတ်ခြေတဲ့အတွက်ကြောင့်မင်းစီလောပိအလယ်မှာခြေတဲ့ပုတ်ပါတဲ့အတွက်ကြောင့်မင်းစီလောပိလို့တကယ်တော့သတ္တမိတပုရိသမန်ပဲပေါ့နော်သတ္တမိတပုရိသမန်ကိုရိုးရိုးမဟုတ်ဘူးအလယ်မှာပုတ်တစ်ခုခြေနေတဲ့အတွက်ကြောင့်မင်းစီလောပိဆိုတဲ့စကားလုံးသုံးတယ်ပေါ့နော်အဲ့ဒါလေးဖန်ထားပါမယ်ဒါဆိုလို့ရှိရင်မင်းစီလောပိရဲ့သဘောတဘာဝပြီပြီပေါ့နော်အဲသူတပုရိ
တပူရိစီကံအပြင်အလယ်မှာပို့တစ်ခုကျင်းနေတဲ့အတွက်ကြောင့်မင်းစီလော်ဘီဆိုတဲ့ဥစ္စာနဲ့ထူပြလိုက်တာပေါ့နော်အဲနော်ဝိဘက်မကြည်တဲ့တမန်ပေါ့နော်ဒါကကြတော့ဟို तू ကအလုတ္တဝိဘက်လည်းမကြည်ဘူးဟိုတပူရိဝိဘက်လည်းမကြည်ဘူးနောက်တခါနောက်မှကြားလို့ရှိရင်ဝိจุဆိုတဲ့အခါမှာကြားလို့ရှိရင်ပုံမှန်တိုင်းဆိုလို့ရှိရင်နံပုံးတစ်ခုနဲ့ဒီလိုဆိုတယ်ပေါ့နော်အဲ့လိုမျိုးမဟုတ်ပဲနဲ့ကိတ်ကိုအစားပြုတယ်ကိတ်ပစ္စည်းအဆုံးရှိတာပေါ့နော်ကိတ်ပစ္စည်းအဆုံးရှိတဲ့ပုံပေါ့နော်အပုတ်ပြီးတဲ့အခါမှာဒီမင်္ဂရမှာ तू ကမနာပစ္စည်းအဆုံးရှိတယ်အဲ့လိုမျိုးကိတ်ပစ္စည်းအဆုံးရှိတဲ့အတွက်ကြောင့်ကိတန္တလို့ကိတန္တကိတန္တလို့လုံးတယ်နောက်တခါတပုရိသမန်ရဲ့သဘောလို့ရှင်းနိုင်ဒုတိယဆရှိသောဝိဝတ်ခုနတဲ့တွေ့တွေ့တဲ့တွေ့ကြည်ချင်းဆိုတဲ့တပုရိသမန်လည်းငဲ့နေတဲ့အတွက်ကြောင့်သူ့ကိုအလုတ္တကိတန္တတပုရိသမန်လို့အဲ့တော့ငယ်နေသမားတွေကမကိတ်တင်တယ်ဆိုလို့ရှိရင်တွေးခဲ့ပြီသားကိုရအောင်ဒီပင်ကတော့တွေးခဲ့ပြီမလားတွေးခဲ့ပါလေဗျာတွေးခဲ့ပြီပြီကိတ်မှာတွေးခဲ့ပြီပြီပေါ့နော်အဲ့ဒါကိုပဲအဲ့ဒီမှာတော့ကိတန္တသမန်လို့ပဲဒီလိုလေးပဲသိရင်လည်းသိခဲ့လိမ့်ဦးမယ်ပေါ့နော်ဒါမှမဟုတ်ရင်လည်းရုပ်တွက်ပဲရုပ်ကိုပဲအဲ့ဒါကိုတော့မှဟိုဒီပင်ကရတီဆိုပြီးတော့အဲ့လိုမျိုးအချင်းတွက်ရင်လည်းတွက်ခဲ့လိမ့်မယ်အဲ့တော့အဲ့ဒီဟာကိုတကယ်တမ်းနာမည်ပြည့်စုံပေးတယ်ဆိုလို့ရှိရင်အလုတ္တကိတန္တတပုရိသမံအလုတ္တဆိုတော့ဟိုသမန်ပုတ်ပြီးတဲ့အခါမှာလည်းပဲသမန်အတွင်းကဝိဘက်မကြည်တဲ့အတွက်ကြောင့်အလုတ္တသမန်လို့ခေါ်တယ်အဲ့ဒီအလုတ္တမံသမန်ဖြင့်သမန်အပြင်ကိတ်ပစ္စည်းအဆုံးရှိနေတဲ့အတွက်ကြောင့်ကိတန္တလို့သူကပြောတယ်ကိတ်အဆုံးရှိတယ်ပေါ့ကိတ်ပစ္စည်းအဆုံးရှိတယ်နောက်တစ်ခါဒီမှာကျတော့တပုရိသမံဖြစ်နေတဲ့အတွက်ကြောင့်တပုရိသမန်အင်္ဂါဖြစ်နေတဲ့အတွက်ကြောင့်အလုတ္တကိတန္တတပုရိသမန်လို့ဒီလိုမျိုးပြောတယ်ပေါ့နော်အဲ့တော့ဒီမှာကြည့်အောင်အလုတ္တကိတန္တသမန်ဆိုဒီပင်ကရောပညာစီမီကိုပြုတော်မူသောဘုရားသောဒီပင်ဒါပညာစီမီကိုပြောတာပေါ့အဲ့ဒါကိုပြုတတ်တယ်ဆိုတာကအဲ့မှာကရောတိနဲ့ပြုတယ်ကရောတိနဲ့ပဲဆိုတော့တာပေါ့နော်အမဒီပင်ကရောမှာအမဒီပဖို့ကရဘဒီကရဘကကြတော့ဟိုနတ်ပစ္စည်းဆုံးရှိတယ်အဲ့ဒီနတ်ပစ္စည်းကကတုတရဏမှာဆိုတာသိအောင် तू ကဒီဟာနဲ့ကရနဲ့မဆိုတော့ပဲနဲ့ကရောတိဆိုပြီးတော့အချက်ပုနဲ့ဆိုလိုက်တာပေါ့နော်ဒီပန်ကရောတိဒီဒီပင်ကရောအဲ့ဒီဒီငါလေးကကြတော့ဒီအန်ဝိဘတ်ဒီပန်ကနေပြီးတော့ပြောင်းလာတာအဲ့တော့ဒါဆိုလို့ရှိရင်ဒီပင်ကရောလို့ဖြစ်တဲ့အခါမှာလည်းပဲဒီပန်ဆိုပြီးတော့ဝိဘတ်မကြည့်တကယ်ကဒီပင်ကရောဆိုတာဒီပန်ကရောပဲပုတ်ဆက်ထားလို့ဒီပင်ကရောဖြစ်တယ်ဒီပင်ကရောဆိုတဲ့ပုံမှာအံဝိဘတ်မကြည်တဲ့အတွက်ကြောင့်အံဝိဘတ်မကြည်တဲ့အတွက်ကြောင့်အလုတ္တကိတန္တာဒုတိယတပုရိသမံပေါ့အလုတ္တဘာလို့လဲဆိုလို့ချင်းဘာလို့အလုတ္တလဲဆိုလို့ချင်းအံဝိဘတ်ဒီပံမှာအံဝိဘတ်မကြည်တဲ့အတွက်ကြောင့်ကိတန္တာဘာလို့လဲဆိုလို့ချင်းကရမှာကိတ်ပစ္စည်းအဆုံးရှိနေတဲ့အတွက်ကြောင့်အဲတော့ရှေ့ပုံမှာဒုတိယတပုရိဝိจุတွင်းမှာဒုတိယဝိဘတ်နဲ့ဆိုရတဲ့အတွက်ကြောင့်ပေါ့နော်အဲ့ဒါကိုဝိဘတ်မကြည်ဆိုတော့ရှေ့မှာဝိဘတ်ကြည်မကြည်ဆိုတဲ့ဥစ္စာဒီမှာမကြည်တဲ့သမန်ဆိုတာဒါပြောရပါတော့အဲ့တော့ဒီပန်ကရောတိတိဒီပင်ကရောဒီပန်ပညာစီမီကိုကရောတိပြုတော်မူတတ်ပြုတော်မူတတ်ဤဣတိထိုးကြောင့်ဒီပင်ကရောဒီပင်ကရမြည်တော်မူဤဒီပင်ကရောပညာစီမီကိုပြုတော်မူတတ်သောဖရာဒီပန်ကရောတိကအလုတ္တကိတန္တဒုတိယတပုရိသမံဝိจุဝေချာဝိจุဝေချာဒီပင်ကရောကအလုတ္တကိတန္တဒုတိယတပုရိသမံပုကဲဓမ္မိုက်တော်ဤမြင်ကျမဗျာဆိုဒီပင်ကရောဆိုအောင်ကျမဒီပန်ကရောတီတီဒီပင်ကရောဒီဒီပန်ပညာစီမီကိုကရောတီပြုတော်မူတတ်သောဘုရားဒီပင်ကရောပညာစီမီကိုပြုတော်မူသောဘုရားဒီပန်ကရောတိကဒီပန်ကရောတိကအလုတ္တကိတန္တဒုတိယတပုရိသမဝိจุဝကြတိဒီပင်ကရောကအလုတ္တကိတန္တဒုတိယတပုရိသမပုတ်တိနောက်ဒီအဲ့ဒါပဲနော်ဖေဟန်နော်ပြန်မဆိုရတော့ဒီမှာပြရတယ်မဆိုနဲ့ပေါ့နော်တကယ်ကဘာလို့အလုတ္တဖြစ်လဲဆိုတော့ဒီပန်ဆိုပြီးတော့ဝိจุတွင်အံဥပတ်နဲ့ရှိတဲ့ပုဂ္ဂိုလ်ဟာဒီပင်ကရောလို့သမန့်ပုတ်ပြီးတဲ့အခါမှာလည်းပဲဒီပင်ကရောဟာဒီပန်ကရောပဲအဲ့ဒါနေခဲ့ကိုငါပြထားတယ်ဆိုတော့အဲ့တော့ဒီပန်ကရောဆိုပြီးတော့
အံဝိဘမကြည်တဲ့အတွက်ကြောင့်အလုဒ္ဒသမန်ဖြစ်တယ်လို့အဲ့တော့ဒီမှာပြောလို့တဲ့စကားလုံးကအလုဒ္ဒကိုပြောလို့တာဟိုဝိဘမဲ့သမန်ဘုရားဝိဘကြည်ရမယ်လို့ပြောပြီးမယ်ဒီမှာအဲ့ဒီထူးခြားပြီးတော့ဝိဘမကြည်ဘဲနဲ့ရှိတဲ့ပုံကိုပြတာပေါ့နော်အဲ့ဒါမျိုးလည်းရှိသေးတဲ့အတွက်ကြောင့်သူ့ကိုထူးခြားတဲ့မျိုးစားထဲမှာခွဲထွက်သွားတာပေါ့နော်အဲ့တော့ဒီမန်ကရောတီတီဒီမန်ကရောနောက်တစ်ခုအနီးနဲ့တပည့်လို့ပြောတာပေါ့နော်အန်တီဝန်တိကအနီးနဲ့တပည့်ဆိုအဲ့ဒါကိုအနီး၌နေသောတပည့်ပေါ့အဲ့ဒါကိုဝိဂျိုကအနီး၌ဆိုတာဒီအန်တီသမယုပ္ပသက်ပြီးတော့အန်တီနဲ့အမယုပ္ပဆိုးတဲ့ပုံစံတော့ဝေသတီတီအဲ့တော့အဝါဒိကကိုဟိုကိတ်ပုတ်ကိုသူ့မှာတက်ထားတဲ့ဝသတ္တနဲ့ကိတ်ပစ္စည်းကိုအဲ့ဒီကိတ်ပစ္စည်းရဲ့သာရဏအနယ်ကိုပေါ်လင်းအောင်အချက်ပုတ်နဲ့ဆိုလိုက်တာပေါ့နော်အန်တီဝသတိတိအန်တီဝါဒိကောအန်တီအနိ၌ဝသတိနေတဲ့ဣတိထို့ကြောင့်အန်တီဝါဒိကောအန်တီဝါဒိကမြည်အန်တီဝါဒိကောအနိ၌နေသောတပည့်အနိ၌နေသောတပည့်အဲ့ဒီမှာအန်တီဆိုတဲ့ပုံမှာသတ္တမိဝိဘံမကြည်တဲ့အတွက်ကြောင့်အလုဒ္ဒကိတန္တဝါဒိကမှာကိစ္စီအဆုံးရှိတဲ့အတွက်ကြောင့်အလုဒ္ဒကိတန္တဘာဝိပတ်မကြေတာလဲဆိုလို့ရှိရင်တတ္တမိဥပတ်မကြေတဲ့အတွက်ကြောင့်တတ္တမိတပုရိသမံပေါ့အလုဒ္ဒဆိုတာဘာလို့လဲဆိုလို့ရှိရင်အန်တေဆိုတဲ့သမတ်ပုပြီးတဲ့အန်တေဝါဒိကောဆိုတဲ့သမတ်ပုပြီးတဲ့အခါမှာအန်တေမှာဝိပတ်အင်းနဲ့ဝိပတ်မကြေဘဲနဲ့ထားတဲ့အတွက်ကြောင့်ကြေတာကလုဒ္ဒမကြေတာကအလုဒ္ဒပေါ့နော်အဲ့ဒီအတွက်ကြောင့်အလုဒ္ဒကိတန္တဘာတပ်ပုတွေလဲဆိုလို့ရှိရင်ဘာတပ်ပုတွေသဘောဖြစ်နေလဲဆိုလို့ရှိရင်သတ္တမိတပ်ပုတွေဓမ္မပေါ့ကဲတမိုက်တော်နေစုလိုက်တင်ပါဗျာအန်ဒီဝတိကောဆိုစမ်းပါဦးတင်ပါဗျာအန်ဒီဝတတိတိအန်ဒီဝတိကောအန်ဒီအနိနိုင်ဝတတိနိတ္တိဣတိထိုးကြောင့်အန်ဒီဝတိကောအန်ဒီဝတိကမိအန်ဒီဝါဒီကိုအနိနိုင်နေသောတပည့်အန်ဒီဝတ္တိကအလုတ္တကိတန္တတတ္တမိတပုရိသမဝိဇောဝေကြီအန်ဒီဝါဒီကောကအလုတ္တကိတန္တတတ္တမိတပုရိသမပုတ်ဒီပါဗျာအဲ့တော့တမိုင်းတို့မြင့်တင်ပါဗျာအလုတ္တသဘောရပြီနော်ဒီမှာရပါပြီ။ဒီကရောမှာဒီပန်ဆိုပြီးတော့ဒီပန်ကရောဆိုပြီးတော့သမန်ပုတ်ရဲ့သဘောကသမန်ပုတ်ဝဲချက်ဝီဂျိုဝဲချက်အတွင်းကဝိဘတ်ကြည်ရမှာကိုမကြည်ဘဲနဲ့ဝိဘတ်အင်းနဲ့တကွာဖြစ်တဲ့အတွက်ကြောင့်အလုတ္တသမန်လို့ပြောရပါတော့။အလုတ္တဆိုတဲ့စကားလုံးသုံးတယ်။အန်ဒီဝါတိကောမှာလည်းပဲသမယုပ္ပအရှိရှိတိုင်းဝီဂျိုဝဲချက်အတွင်းကအတိုင်းပဲဖြစ်နေတဲ့အတွက်ကြောင့်သူ့ကိုအလုတ္တဆိုပြီးတော့ထူချပြီးတော့နာမည်ပေးရတာပါနော်။အဲ့တော့ဒီမှာပြောတဲ့အတိုင်းအလုဒ္ဒကိတန္တတပ်ပုရိဆိုတဲ့ဥစ္စာအလုဒ္ဒဒီဘာလို့လဲဆိုလို့ရှင်သမန်ပုတ်ဖြစ်တဲ့အခါမှာဝိဘတ်မကြည်တဲ့အတွက်ကြောင့်ကိတန္တဆိုတာဒီဘာလို့လဲဆိုလို့ရှင်ဒီပုတ်တွေကကိတ်ပစ္စည်းဆုံးရှိပြီးတော့ပုတ်ဖြစ်နေတယ်ကိတ်ရောနေတယ်ပေါ့နော်နောက်တစ်ခါတပ်ပုရိရဲ့ဆိုတော့ဒီဒီပန်ဆိုတဲ့ဟိုတပ်ပုရိရဲ့သမန်သဘောသဘာဝအတိုင်းရှေးပုတ်၌ဝိဘတ်ခုနကဒုတိယဆရှိသောဝိဘတ်တို့တွင်တသက်သက်ခြေချင်းဆိုတဲ့အတိုင်းအဲ့ဒီမှာတသက်သက်နဲ့ရှိပြီးတော့ဆိုတဲ့အတွက်ကြောင့်ပေါ့နော်အာဒုတိယတပ်ပုရိသတ္တမိတပ်ပုရိစရှိသည့်အဖြစ်နာမည်ပေးတယ်ပေါ့ဒါကိုနောက်တစ်မျိုးပေးသေးတယ်နောက်တစ်မျိုးကတော့ကိတ်အတွင်းငုတ်သောဆိုပြီးတော့ကိတ်အတွင်းငုတ်သောဆိုတော့ကိတ်အတွင်းငုတ်သောဆိုတော့ကိတန္တကိတန္တကိတ်ပစ္စည်းအန်တောဂတကိတအန်တောဂတကိတအန်တောဂတအတွင်းငုတ်တာဆိုတော့အတွင်းမှာငုံထားတယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ကြတော့ကိတာအန်တောဂတအဲ့ဒါကိုဒီနှစ်ခုကိုပေါင်းလိုက်တော့ကိတန်တောဂတတပ်ပုရိသမံလို့ဒီလိုလဲသုံးနေတယ်ပေါ့နော်အဲ့ဒီအခုအလုဒ္ဒကိတန္တသမံကိုကိတန်တောဂတဆိုပြီးတော့အဲ့တော့ဒီနာမည်ကတော့နည်းနည်းလေးအသုံးနဲ့တဲ့အတွက်ကြောင့်ဦးဇင်းဒီမှာမရေးတော့တာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်နှစ်မျိုးရပြီပေါ့နော်တပ်ပုရိသမတ်မှာထူးခြားပြီးတော့လာလေးဦးမယ်ဦးစားနောက်တစ်မျိုးအမာတိတပ်ပုရိကကိုရင်တပ်ပုရိကဘယ်နှမျိုးရှိတာမူလတပ်ပုရိကနှစ်မျိုးရှိပါတယ်ဗျာနှစ်မျိုးကဘာလဲဆိုလို့ရှိရင်ဥပေနဲ့အမာတိပါဗျာ
ဥပေနဲ့အမာတိတပ်ဖို့ဥပေကိုကြတော့ဘာလို့ပြောလဲဆိုလို့ရှင်မိသက်ကဥပေတပ်ဖို့မိသက်ကတပ်ဖို့တမပြအမာတိကိုကြတော့အမာတိကိုကြာသုဒ္ဓသုဒ္ဓတပ်ဖို့သုဒ္ဓဟိုပါဗျာသုဒ္ဓတပ်ဖို့အမာတိတပ်ဖို့သုဒ္ဓတပ်ဖို့လို့ဘာလို့ပြောလဲဆိုလို့ရှင်ရှေ့ဖို့မှာအရှိဖို့မှာအန်စရှိတဲ့ဝိဘတ်တွေခြေတဲ့အတွက်ကြောင့်အမာဒီတပ်ပုရိသမန်လို့ပြောတာပါတပ်ပုတင်ပါပြတင်ပါပြအဲ့တော့အခုကကြတော့ဗာလိပိုးလာတယ်ဆိုလို့ရင်ပရပိုးလာအန်စရှိတဲ့ဝိဘတ်တွေကရှေ့မှာမခြေဘဲနဲ့နောက်ဖို့မှာခြေမယ်ဆိုတဲ့သဘောပြောတာအန်စရှိတဲ့ဝိဘတ်တွေကပုံမှန်တိုင်းအမာဒီတပ်ပုတွေကရှေ့မှာခြေတယ်အခုကကြတော့နောက်မှာခြေတယ်နောက်ဖို့မှာခြေတယ်ဗျောင်းမြန်ဖြစ်သွားတယ်ဗျောင်းမြန်ဖြစ်သွားဗျောင်းမြန်ဖြစ်သွားတယ်အရင်တော့ကကြတော့ဒီမှာဒူးစားရှိတဲ့6ခုကရှေ့မှာနေပြီးတော့ပထမကနောက်မှာနေမှာအခုကကြတော့ပြောင်းပြန်ဖြစ်သွားတယ်ရှေ့မှာပထမနေပြီးတော့နောက်မှာဒူးစားရှိတဲ့ဝိဘတ်6မျိုးဖြစ်သွားတယ်အဲ့ဒီအတွက်ကြောင့်နောက်မှာနေတဲ့အတွက်ကြောင့်ပရဆိုတဲ့စကားလုံးနဲ့အမာဒီပရတပုရိသမန်လို့ဒီလိုမျိုးပြောလိုက်တာဗရာဇန်ဟန်သောဖင်းသာမင်းတဲ့ဝင်တော့ဖင်းသာမင်းဆိုတဲ့နေရာမှာ तू ကတကယ်တော့ဗာလဲဆိုလို့ရှိရင်မင်းသားလို့ပြောတဲ့အခါမှာမင်းသားဆိုတဲ့ဥစ္စာကိုဖြုတ်တာဖြုတ်ထားမလားဒီမှာအဲဒါဆိုလို့ရှိရင်ရာဇဟန်တော်မှာဥစဉ်အဲ့ဒီမှာ underscore လေးထားထားတဲ့ဥစ္စာကအဲ့ဒီနေရာမှာဘာဖြစ်မှာဘာဝိဘတ်လန်ထက်ပြအောင်ဤလို့ထက်ပြရမှာဖင်းသာဤမင်းအဲတကောင်တည်းရဲ့မင်းဖြစ်နေမင်းဆိုတဲ့မှာတော့အများရဲ့မင်းပဲဖြစ်ဒီမှာတဘောကြမှာတမပြတပါခေါင်းဆောင်ဆိုတဲ့ကနေပြီးတော့အများပဲဖြစ်မှာပေါ့အဲ့တော့ဒါဆိုလို့ရှိရင်ဟင်းသာတို့ဤမင်းတမဟင်းသာတို့ဤမင်းပေါ့အဲ့တော့ဟန်သကဟင်းသာပဲအဲ့တော့တို့ဤဆိုတော့တို့ဤဆိုတော့နာနာနာဝိဘဟန်သာနာအာအမင်းကိုပထမဝိဘတ်နဲ့ထားမှာတမအဲ့တော့Raza ပဲပေါ့တမပြတရားစအင်း Raza ပေါ့ဟန်သာနံ Raza Raza ဟန်သော Raza ဟန်သောအဲ့တော့ Raza ဟန်သောဟင်းသာတို့ဤမင်းဆိုတဲ့ဥစ္စာမှာအခုအာဘလို့ဖြစ်သွားလဲဆိုလို့ရှင်ဟန်သာဆိုတဲ့နောက်ပုံမှာဒါဝိဇုတ်တဲ့မကြည့်ဘူးပေါ့နော်ဒါဝိဇုတ်ဝက်ကြလုတ်တာတော့ဟိုဒေဘတိုင်လုတ်တယ်ပေါ့တကယ်တော့ရာဇာဟန်သာနံရာဇာဟန်သောပေါ့ရာဇာဟန်သာနံရာဇာဟန်သောဒါပေမဲ့အဲ့ဒါကိုဦးဇင်းတို့ကအဖြောင့်တိုင်းဆိုလို့ရှိရင်အမြန်မာတိုင်းဟင်းသာတို့ဤမင်းဆိုတော့ဟန်သာနံရာဇာဟန်သာဆိုတဲ့နောက်ပုံမှာအန်စရှိတဲ့ဝိဘတ်6တွေထဲကအခုဗာကျင်းနေတယ်ဆိုလို့ရှိရင်သတ္တမီကျေးနေတယ်ပေါ့နော်သတ္တိကျေးနေတယ်ရာဇဆိုတဲ့ရှေ့ပုံမှာပထမကျေးနေတယ်အပုံမှန်တိုင်းဆိုလို့ရှင်ရှေ့ပုံမှာပဲတပ်ပုရိတဲ့ဘောကရှေ့ပုံမှာပဲအန်စရှိတဲ့ဝိဘတ်ကျေးရမှာအဲ့ဒါကိုအခုကပြောင်းပြန်ဖြစ်တဲ့အတွက်ကြောင့် तू ကအဲ့ဒါကိုဘယ်လိုလုပ်လဲဆိုရင်ပရဆိုတဲ့စကားလုံးထပ်တာခန္ဓာဆိုတဲ့နောက်ပုံမှာဝိဘတ်ကျေးတာကတပ်ပုရိတဲ့သမန်ရဲ့နာမည်အစွဲပြုတာကြတော့ဦးဇင်းတို့ကရှေ့ပုံမှာရှိတဲ့ဝိဘတ်ကျေတာကိုအစွဲပြုပြီးတော့ပေးတာကိုအခုကကြတော့ဟန်သာခေါ်တဲ့ရှေ့ပုံနောက်ပုတ်ခွဲတာကိုဒီမူရင်းသမန်ပုတ်ရဲ့စကလုံးပဲရာဇကရှေ့ပုံဟန်သာနောက်ပုတ်ဒါကိုပဲကြည့်မယ်ပေါ့နော်ဝိယုဝဲကြတွင်ရဒါကရှေ့မှုလို့ဒါကနောက်မှုလို့ဒီလိုမျိုးမရဘူးပေါ့နော်ဒါကကြတော့ဝိယုဝဲကြဆိုတဲ့အခါမှာကြတော့အနဲ့အားလျော်ဆိုတာဒိဗေအားလျော်ဆိုတာဆိုသွားတာကိုအဲ့တော့ဟန်သာနံရာဇရာဇဟန်သောရာဇဟန်သောအဲ့ဒီအတွက်ကြောင့်သူဒီခန္ဓာဆိုတဲ့နောက်ပုံမှာစัทธิဝိဘတ်ကြီးတဲ့အတွက်ကြောင့်အမာတိပရာအာစัทธิတပ်ပုရိသမန်ပေါ့အမာတိပရာစัทธิတပ်ပုရိသမန်ကဲဒါလေးဆိုလိုက်ပါဦးတင်ပါဗျာဟာတနာရာဇာရာဇာဟန်တော်ဟာတနာဟိတတို့ဤရာဇာမင်းရာဇာဟန်တော်ဟိတမင်းဟာတနာရာဇာကအမာတိပရာစัทธิတပ်ပုရိသမန်ဝိဇောဝကြတိရာဇရာဇဟန်သောကအမတိပရာစတ္တိတပ်ပုရိသမတ်ဒီပါဗျာမှန်ပြီအဲ့တော့
တမိုင်းတွန်းလေးစုလိုက်တစ်ခေါက်စုလိုက်ပါဦးတင်ပါဗျာဟန်တာနေရာဇာရာဇာဟန်တော့ဟန်တာနေအင်းတာရောဤရာဇာမင်းရာဇာအန်တော့အင်းတာမင်းဟန်တာနေရာဇာကအာမာဒီပရာစတ္တိတပ်ပရိသမဝိဂျိုဝဲကြတိရာဇာအန်တော့ကအာမာဒီပရာစတ္တိတပ်ပရိသမပုတ်ဒီပါဗျာအဲ့တော့နောက်တစ်ခုပုဗ္ဗရတံညိဤရှေ့ပိုင်းတမိုင်းတော်ရင်ညိဤဆိုတော့အပုဗ္ဗကရှေ့ပို့ပေါ့နော်ရတ္တိကနောက်ပို့ပေါ့နော်ဒါပေမဲ့ရတ္တိကိုဒါသမန်ပို့ဖြစ်သွားတဲ့အခါမှာတိသူတူကြီးနဲ့ဤကိုအပြုထားပြီးတော့ဒီလိုဖြစ်နေတာအဲ့တော့အဲ့ဒါတွေကတော့ရုပ်တွေ့ကြလို့ရှိရင်သိမှာပေါ့နော်အဲ့တော့ညိဤဆိုတော့ဘယ်လိုဖြစ်မှာလဲတမိုင်းညိဤဆိုတော့ဟာတက်စัจချင်းနေဆိုရင်ရတ္တိယာရတ္တရာရတ္တရာလို့အဲ့ဒါလားရတ္တိယာပေါ့နော်အဲ့တော့ဒါရတ္တိယာပေါ့ဒါပုဗ္ဗနဲ့ရတ္တိနဲ့ကိုဆက်ထားပေါ့ရတ္တိဆိုတဲ့နောက်ပုံမှာ तू ဘာကြေးနေပြီလဲဆိုလို့ရှင်ဆက်တိကြေးနေပြီပေါ့နော်အဲ့တော့ရှေ့ပိုင်းကတော့ဒီမှာတော့ तू ကနောက်အလျော်ဆိုပါပဲနောက်ပုအလျော်ဆိုပါပေါ့နော်ပုဗ္ဗံပေါ့ရတ္တိယာပုဗ္ဗံပုဗ္ဗရတ္တံရတ္တိယပုပ္ပံပုပ္ပရတ္တံပေါ့နော်တကယ်တော့ပုပ္ပရတ္တိဖြစ်ရမှာပေါ့ဒီမှာဤကိုအပြုထားတဲ့ဟိုအစီရင်တစ်ခုရှိတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ရတ္တလို့ဖြစ်သွားပေါ့ပုပ္ပရတ္တံပေါ့ရတ္တိယပုပ္ပံပုပ္ပရတ္တံညိဤရှိပိုင်ရတ္တိယညိဤပုပ္ပံရှိပိုင်ပုပ္ပရတ္တံညိဤရှိပိုင်အဲ့တော့ရတ္တိယပုပ္ပံကအမာဒီပရစတ္တိတပ်ပုရိသမဝိဇ္ဇဝေကပုပ္ပရတ္တံကပုဗ္ဗရတံကအမာတိပရာသတိတပုရိသမပုတိတဲ့ဓမ္မကြီးဆိုလိုက်ပါဦးဆန္ဒရတ္တိယပုဗ္ဗံပုဗ္ဗရတံရတ္တိယညိဤပုဗ္ဗံရှိပါပုဗ္ဗရတံညိဤရှိပါရတ္တိယပုဗ္ဗံကအမာတိပရာသတိတပုရိသမဝိဇ္ဇဝကြတိပုဗ္ဗရတံကအမာတိပရာသတိတပုရိသမပုတ်တီးပါဗျာအဲဒီနဲ့ရှင်ပြဟုတ်တမိုက်ပြောရှင်ပြအဲ့မာလေးဟိုခြေတဲ့ပုတ်မို့လို့ဟန်တော်တို့ရတ္တိဟိုရတ္တိရတ္တန်တို့ကိုအရှိမထားတာလားဗျာဟိုခြေတော်ပုတ်ကိုအရှိမထားတာမဟုတ်ဘူး तू ကမူရင်းကဒါရာဇငါရှိဖို့ဟန်သားကနောက်ဖို့ပဲရှင်ပါအာနောက်ဖို့ပဲဒါပေမဲ့ရာဇာဟန်သာနံဆိုပြီးတော့ပုံမှန်အဲ့တိုင်းပြန်ပါပေါ့ရာဇာဟန်သာနံပေါ့သူဒီအစဉ်အတိုင်းပဲသွားရမှာဆိုလို့ရှင်ဒါပေမဲ့အ내သွားတဲ့အခါမှာဒီအ내ပေးတဲ့ပုံစံတိုင်းလို့လိုက်တာအ내ပေးတဲ့ပုံစံတိုင်းကိုဆင်လိုက်တာတကယ်တော့ရာဇာဟန်သာနံရာဇာဟန်တော့ဒီလိုလဲရတော့ရတာပေါ့ဒီဒါပေမဲ့ရပြီမဲ့အဲ့လိုဆိုလို့ရှင်ဟိုအ내ပြန်လာရေးတမျိုးဖြစ်သွားမလဲဟင်းသာတို့ဤမင်းဆိုတဲ့ဒိဗယ်ရအောင်ဝိဇ္ဇဝဲကြဆိုတဲ့အခါမှာတော့အဒိဗယ်အားလျော်တိုင်းဟင်းသာတို့ဤမင်းဆိုတဲ့အတိုင်းဟန်သာနံရာဇာဟင်းသာတို့ဤမင်းအဲ့တော့မှတမန်ပုတ်ကြည့်ရတော့ तू ကရာဇာဟန်တော်လို့ပဲတမန်ပုတ်ရှိတာကိုအဲ့ဒါကို तू ကရာဇာဟန်တော်လို့ဖြစ်သွား။အဲ့တော့အဒိဗယ်ရလို့ဒိဗယ်ရဝိဇ္ဇဝဲကြထားတဲ့အခါမှာအစင်လိုက်တာပေါ့။ဒီမှာဒီမှာအဲ့တော့ပရလို့ပြောတာဒီဒီအတွင်းကပုတ်ကိုပြောတာမဟုတ်ဝိဇ္ဇဝဲကြအတွင်းကကြတော့ဒိဗယ်တိုင်းစင်လာတာအဲ့တော့ပရလို့ပြောတာဒီဟန်သဆိုတဲ့နောက်ပို့မှာစတ္တိဝဲကျင်းနေတယ်ပုံမှန်တိုင်းဆိုလို့ရှိရင်နောက်ပို့မှာကပထမဝဲကျင်းရမှာတပ်ပုရိဆိုလို့ရှိရင်အဲ့တော့အခုကနောက်ပို့မှာဝိဘက်ကျင်းတဲ့အားလျော်ဆိုတာအ내ပေးတဲ့အတွက်ကြောင့်သူ့ကိုအမာတိပရလို့ပေးလိုက်တာပေါ့အမရတ္တိဆိုတဲ့နောက်ပို့မှာပုံမှန်တိုင်းဆိုလို့ရှိရင်ပထမဝိဘက်ပဲကျင်းရမှာပို့ပမှာပဲဝိဘက်6သွဲတဲ့ကျင်းရမှာအခုကမဟုတ်ဘူးရတ္တိဆိုတဲ့ပို့မှာစတ္တိဝဲကျင်းပြီးတော့ရှေ့မှာပထမကျင်းနေတယ်ကြောင်းပြန်ဖြစ်နေတဲ့အတွက်ကြောင့်နောက်ပို့မှာနောက်ပို့မှာကြည်တဲ့ဝိဘကိုဆွဲပြုတ်ပြီးတော့ပေးရတဲ့တပ်ပုရိသမန်ဖြစ်နေတဲ့အတွက်ကြောင့်အမာဒီပရာလို့ပြောတာပေါ့အန်ဆာရှိတဲ့ဝိဘတွေအန်ဆာရှိတဲ့ဝိဘတွေကနောက်ပို့မှာကြည်တဲ့တပ်ပုရိသမန်လို့ဒီလိုပြောလိုက်တာတင်မတင်မတမတ်ပုတ်ကိုပဲကြည်ပြီးတော့ခွဲလိုက်တာပေါ့နော်ပြန်ရှိတမတ်ပုတ်ကိုပဲကြည်ပြီးတော့ခွဲလိုက်တာကျင်းတော့တမတ်ပုတ်ကိုပဲကျင်းနေတာအဲ့တော့ဝိဇ္ဇဝဲကြဆိုတဲ့အခါမှာတော့ဘာအစင်လိုက်ထားလိုက်ရဲဆိုလို့ချင်းအဓိပ္ပာယ်အစင်တိုက်ပဲထားလိုက်တာပေါ့တင်မတင်မမနဲ့ဒီတိုင်းတော့ရအောင်ပေါ့နော်ရာဇာဟန်သာနံဆိုပြီးတော့ဒါပေမဲ့အဲ့ဒီတိုင်းဆိုလို့ရှိရင်ဟိုဒေဗယ်ဆိုရတဲ့ပါဠိကဟိုဟိတာတို့ဤမင်းဆိုတဲ့အတိုင်းနည်းနည်းအစင်မကြတော့ဘူးအဲ့ဒီအစင်မကြတော့တဲ့အတွက်ကြောင့်အစင်ကြအောင်
Handana, Raza, Lutilu, Lula. Adu Muimbo, Raza Hando, Hando, so you Raza Hando, Biama. The Mafia. Does a Lucian, I could taburi the mamma. Bomante, Bobiro, Tucharana, Missy Lobby, taburi the man, Radudi, taburi Lacana Adin, Elema Budubu Gene, Missy Lobby, taburi the man, Lutilu, be. Alo Daki Danda, taburi the man jarro. Do I do ya to Chachagaro? The man boo be there come. We bet Giama Usago. We bet Majivan at the man boo Dreamer, Alema. We bet she needed Dreja. Majivan and we bet Titi she needed Dreja. I load that so there's a galone at Done. And now the Muajaro Ama di Pra Sura Usa. Woman Danga and Sashi that we bet ya. That put in the mamma. She mabe Gira Bona. She mabe Gira. Tabime di Majaro. Handoro Reddi Roma. No Boma. Ama di. And Sashi, we very genial. Amadi Brazo, Dilumu, the man, me be there, no? Roda solution, and I got the booty the mamma, this young quatrebido, two day, don't you, no? Rodariano, don't never, doing never, Bumande, Jata, and Yavari. Roda solution, I was in a double with the man, Yalavari. Our Hariero, the near Bio Vivono, Legion Budre, the Sambuli, the lad, Bartillo Yavano. ตะคาแล้วแทบไปตาอะแล้วทำไมโดยมิตะมาพี่ยังจำพี่เนาะตะปุริตะมันตะมายาบาพี่ Tabe, Eddie, a yaga by ya, Babiatan, and as it is, Polo, a yaga. Nambo, yeah? Nambo, yeah. Nambo, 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 At a banga, Bobby the mambo. At a Bobby is the man the boa in your boat and net, Yatane the mambo, no? In your bozo, in yazo, the barbo, the barb, the vaso and a hora, no? At a doubt, Talago, in your boat and net, Yatane the mambo, in your bozo, a barman, but did you, no? At a dissolution, some boat, the Yamzo Balambo, no? At all in your boa, di mama, David Saint Avidam, no? At all, some booty in your dog. The man bowdring, my bowing ya, two bedda, in ya bedda, call it. The man bowdring, my bowing ya, two bedda, in ya bedda, call. At all the man boo at the boy, shima, Nambo Nabogo, set her at Bogo, eh? The man bowl of your. At all. We do wet yazura, Eddie the man bowl set her in a cuckoo, eh? A jet chep yarago, we been in a jet chep yarago, we do wet yarago. At all. We do wet ya, dream maro, barbido. The man boo pita come on, my bar at Bogu, in ya baral, in ya arago, yama hoop you lighter, in ya boo corner. Bo de barber boo, pay my devado lesser to say. The man boo mat devado boo look your honor. At all, the man boo dream, my bar win ya, two bedda, in ya bedda call. When a yabida Yavaga. And Aleno, did never dear. The man bow dream, my bowing ya, two bedda, in ya bedda call. Ronnie and Sambuzu Suraga, O Macheke, Masuki, Tebe, the Tabo Lurabono, Rodazurujin Uzinua, Inya Bada, Inya Bosuravi, Dilumu, the man the Boga, Nabogu Sade, Sura, Wijo Waja Dreamaro, Paquin Yabido, the man Sade Akama, the man Bopsi Dora Kama, Mabang Yare Bogu, Baluko, Resurujin, Inya Bolu Korabono, Inya Bada Luko. Who in your book? Ayato, Bobi, he called. Eddie, in your book, look for it. The man boo pit water comma. Eddie, the man boo ya yaga. The man boo ma, my bang we had a boo look for it. In your boo ya a yago, call you yard it. The man mugu. For who be you call it? Ubama, I bought the man solution. Buy a nega, dig up your $10 solution. Well, yeah. Never put it. Nega, Nicole, some water. Ama Tabu. Tabu is the
နော်အဲ့ဘောကခေါ်သွားတယ်ပေါ့နော်ခေါ်ဆောင်သွားတယ်ပေါ့အဲ့တော့ဒီမှာကြတော့ဘုဟုပီသမန်ကြတော့အဲ့လိုမျိုးအဲ့ဒီသမန်ပို့ရဲ့အရာကအဲ့ဒီသမန်ထဲမှာပေါင်ဝင်ရဲ့နှစ်ပုတ်လို့ရဲ့အရာကမဟုတ်ဘူးမဟုတ်ဘဲနဲ့ဘပုတ်ရလဲဆိုလို့ချင်းသမန်ပို့မှာပေါင်ဝင်ခွင့်မရလိုက်တဲ့အင်းညဘုတ်ရဲ့အရာကိုကောက်ယူရတာလေအဲ့ဒါကိုပဲဘုဟုပီခေါ်တယ်တဲ့ထိုးအင်းညထိုးအင်းညဘုတ်အရာထိုးဘုဟုပီခေါ်တယ်အပေါ်ဥစ္စာနဲ့ဟိုဟာဖြစ်တာပေါ့နော်သမန်ပို့တွင်မပေါင်ဝင်ရထိုးပဒအင်းညပဒခေါ်သောအညာဘုအရာထုဘဟုဘီဟီခေါ်ကွယ်တော့ဆိုလိုက်ပါဦးဒီမှာဗျာဘဟုဘီဟီတမဆံရမှတ်ရန်ဆောင်ဖို့များတမပုတ်တင်မပါဝေရထုပဒအညာပဒခေါ်သောအညာဘုအရာထုဘဟုဘီဟီခေါ်ပါဗျာအော်တမိုင်းတွင်းလဲဆိုလိုက်ပါဦးဒီမှာဗျာဘဟုဘီတမဆံရမှတ်ရန်ဆောင်ဖို့များသမဘုတ်တွင်မပါဝင်ရထိုပဒအညာပဒခေါ်ထိုအညာဘုတ်အရာထုတ်ဘဟုတ်ပြီခေါ်ပါဗျာဟောအဲ့တော့ရှေ့ကိုဆက်သွားအောင်ပါနော်အဲ့ဒီအညာဘုတ်လို့ခေါ်တဲ့သမဘုတ်မှာမပါဝင်ရတဲ့ပုံနေရာမှာရှိနိုင်တဲ့တရားတွေပေါ့နော်ယတအေတဣမနှင်ဝါဤငါဖြာမှန်ပါအဟုအညာဘုတ်ဒီတဲ့အဲ့တော့ယရဲ့တရဲ့အေတရဲ့အိမရေဝါရေပေါ့နော်အဲ့တော့ငါဘို့ပေါ့အဲ့ဒီငါဘို့အင်ညဘို့လို့ခေါ်တယ်ပုံမှန်တိုင်းကဦးဇင်းတို့ကဟိုရတေတိမဣလေးဝါမှတ်ကြအင်ညဘို့လို့ဒီလိုမျိုးလည်းရှိတယ်ပေါ့နော်လေးခုကိုပဲသုံးတယ်ရရေတရေအေတရေအိမရေလို့လေးခုကိုပဲသုံးတယ်ဝါကိုကြတော့သူကအများဆုံးမဟုတ်နည်းနည်းသမတ်တစ်မျိုးမှမပါတယ်တစ်မျိုးမှမပါတယ်အဲ့ဒါကိုကြတော့အဲ့ဒါကိုဆရာတွေကအဲ့ဒီ၅မျိုးတည်းကိုမထည့်ဘူးပေါ့နော်အဲ့တော့မိုးကောင်းဆရာတော်ကြီးကတော့၅မျိုးတည်းထည့်တာဒါပေမဲ့ဒီထည့်တာကလည်းအမှန်ပဲပေါ့နော်အဲ့ဒီအတွက်ကြောင့်အဲ့ဒီ၄ခုဆိုတဲ့ယူဆတဲ့နည်းကိုနည်းတယ်ပေါ့နော်ဒီ၅မျိုးလို့ယူဆတဲ့နည်းကပုံပြဆိုတဲ့အတွက်ကြောင့်ဒီနည်းညံပဲသုံးလိုက်တယ်ပေါ့နော်အမှယတေတိမယရယတရယအေတရယဣမရယအဲ့ဒီ၄မျိုးကိုအညံဖို့လို့ခေါ်တယ်ပေါ့ဒါအမှဝါကိုကြတော့အညံဖို့ထဲကိုတချို့သမန်တွေမှာထည့်သေးတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ငါအင်ညဘုတ်ရပြောပါဆိုလို့ရှင်အဲ့ဒီအင်ညဘုတ်နေရာမှာနေနိုင်တဲ့တရား၅မျိုးရှိတယ်ပေါ့နော်ယတဧတဣမနှင်ဝါဣငါဖြာမှန်ပါအဟုတ်အင်ညဘုတ်ဒီတဲ့အဲ့တော့အင်ညဘုတ်လို့ပြောတယ်သမန်ပုတ်ထဲမှာပါခွင့်မရဘဲနဲ့ဝိဇုဝဲကြတွင်းမှာပဲရှိနိုင်တဲ့ဝိဇုဝဲကြတွင်းမှာပဲရှိခွင့်ရတဲ့ပုတ်ပေါ့နော်အဲ့ဒီပုတ်နေရာမှာဘယ်နှမျိုးနေနိုင်လဲဆိုလို့ရှင်၅မျိုးနေနိုင်တယ်တဲ့အဲ့ဒီ၅မျိုးမှာ၄မျိုးကအဓိကယတဧတဣမအဲ့ဒီ၄မျိုးကအဓိကပါနော်ယတဧတဣမနှင့်ဝါဣငါဖြာမှန်ပါအဟုတ်အညေဘုဒ္ဓီတဲ့အညေဘုဒ္ဓီရင်းတို့ဆွဲရာသံဃာရာမစသည်ပြအညပဒတ္ထတိဥပမာယတရောအကျင်းပါလဲဒီလောက်တင်မရဘူးပေါ့နော်သူဆွဲတဲ့ဥစ္စာရှိရမှာပေါ့အဲ့ဒီဆွဲတဲ့ဥစ္စာကဥပမာနောက်မှာအရဆိုရင်သံဃာအာရံဆိုလို့ရှိရင်အဲ့လိုမျိုးဆွဲတဲ့ဥစ္စာကိုအညဘုတ်ရဲ့အရာကောက်ယူရည်ညွှန်းဆွဲတဲ့အရာကိုကြတော့အညပဒတ်ထလို့ခေါ်တာပေါ့ရင်းတို့ဆွဲရာသံဃာရာမစသည်ပြအညပဒတ်ထဒီအဲ့တော့ရအရာကိုကောက်ယူရတဲ့ပုတ်ကိုအညပဒတ်ထလို့ခေါ်တယ်ပေါ့နော်အဲ့ဒါဒါတခုပေါ့နော်ယတဧတဣမနှင့်ဝါဤငါးဖြာမှတ်ပါအဟုတ်အညဘုတ်ဒီရင်လို့ဆွဲရသံဃာရာမစသည်ပြအညပဒတ်ထဒီဝါဤအနဲ့ဝိကက်ဆွဲတစ်ချက်သံတရာဒီအဲ့တော့ဒီမှာထူးထူးခြားခြားပါတဲ့အညဘုတ်လေးပါတယ်ဒီဝါသရာရဲ့အနဲ့ကဒီဘုဟုပီမှာပါတဲ့ဝါသရာရဲ့အနဲ့ကဘာလဲဆိုလို့ရှင်ဝိကက်အနဲ့နဲ့သံတရာထပါပေါ့သံတရာအနဲ့ရှိပါတယ်လို့ပြောဝါဤအနဲ့ဝိကက်ဆွဲတစ်ချက်သံတရာထဒီအဲ့တော့ဓမ္မိုက်တွန်းနေဆုလိုက်ဒီ3 4 5ဆိုလိုက်ပါဦးတင်ပါဗျာယတဧတဣမနှင့်ဝါဣငါပြမှတ်ပါအောင်အညဘုတ်တိရင်းတို့ဆွေရာသံဃာရာမစသည်ပြအညပတ္တထတိဝါဤအနဝိကတ်ဆွေတစ္ချက်တန်တယထတိတစ္ချက်တန်တယထတိတမိုင်းတော်လန်းဆွေအိမဖျားအဲ305ဆိုလဲပါဦးတမိုင်းယတဧတဣမနှင့်ဝါဣငါပြမှတ်ပါအဟုတ်အညဘုတ်တိရင်တို့ဆွဲရာတံဃာရာမစသည်ပြအညပဒတ်ထာတိဝါဤအနှစ်ဝိကက်ဆွဲတစ်ချက်
tante yata di ba pya amai don le no na khaw so lai ba o ma pya yata eta i yata eta i ma ne wa i nga pya mat ba a ho i nya pout di yin do swe ya tan ka ra ma sa di pya i nya pa de tha di wa i an a weaker sweat ta che tante yata di and the chat and the other debo. Hello, she said, well, but who be he? She the air, Leo Magua, Leo Maga, Manswa, who in your boo e, Leo a dang, you may de. Out of the mambo, booby the mambo ye. The mambo ye, Lady Woody, Characom, but I time lay so ye. We do wedge out drinker in your booma, tare boomly solution. The mambo be there, comma, booby the mambo be there, comma, eh, boomly time, eh, wogale. Eddie a diabable. Oh, the man boot them up here in your boy a liga, a go tana solution, bobida camale, a go in a patamaneve tama bono, a diniamaro, we bang out, the man boot, patamaneve tama bono, the man boot tama. At all, boho be he, see the aya, leo maga, menswa a ho, in your boo e, leo a di, jumia di, radaria jaro, oh, toilette jalusia, nalanime bono, in your booma. They are, we bet, sweep you let, let that bobby, yaddy. At all, da, oh, to the other booty the man, daddy at the booty the mansura, to the other booty the mansura, the to the other booty the man, daddy at the booty the mansura, the Tamai, Donile, Bema, Bego, sweep you, we don't, Nami Bera. Yeah, in your poma, she, we don't, in your boom booty. Yeah, that would be the man. That would be the man. You be at the burrito, that is at the burrito, Cosura. The may have a sweepy widow Cosura. Oh, why, cheated? We woke out. What the burry and now we do wedge at Dema. Sibu, my cheated, we bag will sweep you widow. Sibu, my cheated, we bag will sweep you widow. Little Nami Baker. And a cool lady, David, a cool Jaradua. We bang a conemu don't gene there. The burry maruaro, Tom Yuba, Sibu, my gene there. Ero jina iranga be bo ma ji de hao ji ya ma le in ye bo ma ji ya ma in ye bo ma ni nai ra le di yada eda i ma bo e di yadara ma ba wi ba ji de tadara ma ba wi ba ji de wijo wa ja nwe ma shi ni de e di wi ba ko ji bi ro bo bi lo kho a me de in ye bo ma te ya wi ba swe pyu la tatta bo bi pya de di de ero ke tamai do su ye do di na bo su lai ba o 6 ne khon Mapia, but who be he? She the a yard lingo maga, manswa. Oh, in ya bo e lingo a dying you me di. In ya boma, they are we best sweep you let that da, but who be he? Piatri papia. Am I doing yes, eh? De mafia. So level. De mafia. But who be he? She the a yard lingo maga. Manswa a ho in ya bo e lingo a dine, jumia di. In ya bo ma, they ya we bet sweep you let. That da bo ho be he, ya the di babia. Am I done as you like? Jamavia. So lebao. Big on if you're condi. Jamavia. The mabo de maba, we ya to bada in ya bada co. To in ya bo a ya do bo be he go. Yada eda imane wa inga ya maba maba ho in ya bo di. Ye knows where ya dangara maza di ya in ya patata di. Why and now we guess what the chet and the yata di. Bo be she di a ya. Leo maga mazwa ho in ya bo e leo a dying you me di. In ya bo ma the ya we best where you let the da bo be he ya the di bab ya. The mafia. They can eat conny so level out of mine. The mafia, but who be the massa? My young son boom ya. The mapo dream about when ya to be da. In ya beda call to in ya boat, ya to, but who be call. Yada eda imani wa. In ya, mapa ho in ya boat dee. Yin Usweya Tangara Ma Sadi Bya Inya Badatadi Wai and Nit Sweet Gaswit Bichetan Deya Tadi Baho Bi He Sidi Eya Leon Maga Manzwa Aho Inya Bo Yi Leon Adan Humedi Inya Bo Ma Deya Wibet Swebula
တတဘဟုတ်ဘီဟိပြာသတိပါဗျာဗျာဗျာတည်းဓမ္မတော်ရင်တရားဒီသံဃောခဏမိုးလို့ရဲ့အဓိပ္ပာယ်ကိုသိပြီနော်ဓမ္မသိပါပြီဗျာဟမ်အဲ့တော့နောက်က890ဟိုတော့အခဏထားရလိုက်ပေါ့နော်အဲ့ဒါကိုကြတော့နောက်ရကြမှာပေါ့အဲ့တော့ဒီကိုကြော်လိုက်အောင်အဲ့တော့ဦးဇင်းတို့ရှေ့ကဝိဇုဝဲကြရဲ့သမန့်ပို့ရဲ့လို့လုံးနှုတ်ခဲ့ပြီအဲ့တော့ဒီသမန့်ပို့ဖြစ်ဖို့အတွက်စတဲ့နံပို့တွေရှိတယ်ပေါ့နော်အဲ့ဒီနံပို့နှစ်ပို့ဖြစ်စီသုံးပို့ဖြစ်စီအဲ့ဒီသမန့်ပို့စတဲ့အထက်မှာပောင်းဝင်မဲ့ဝိဇုဝဲကြတွင်းမှာရှိတဲ့ပို့တွေအနဲ့သမန့်ပို့စတဲ့အခါမှာပောင်းဝင်မဲ့ပို့တွေကိုကြတော့သကပဒပေါ့တကပဒသမန့်ဆက်ရတဲ့ပို့လို့ခေါ်တယ်ပေါ့အင်ညာပဒဆိုတာအဲ့ဒီပို့ပြီးလို့မဲ့သမန့်ပို့တဲ့မှာပောင်းဝင်ခွင့်မရတဲ့ပို့ပေါ့သမန့်ဆက်ရသောပို့တွင်မပောင်းဝင်သောပို့အဲ့ဒါဘာပို့လေးဘာတရားနေနဲ့နေမှာလဲဆိုလို့ရှင်ယတာဧတာဤမဆိုတဲ့သဗ္ဗနံပို့တွေနဲ့နေမှာပေါ့ဝါတရားလေးပါထည့်ရမှာပေါ့နော်ဒါပေမဲ့ဥစဉ်လာဒီအင်ညာပို့မှာ၄မျိုးတိအဓိကဖြစ်တဲ့အတွက်ကြောင့်အပေါ်မှာ၅ခုရေးထားရင်ပဲဒီမှာ၄ခုတည်းရေးထားအင်္ဂဗရဒ္ဓဆိုတာကအဲ့ဒီသဗ္ဗနံပို့တွေရဲ့အယံကောက်ရည်ညွှန်းရတဲ့ပို့ကိုပြောတာပေါ့နော်အင်္ဂဗရဒ္ဓအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့အောက်ရအောင်ကြည့်အောင်ပေါ့နော်သဝိတကောသဝိတကောဝိတနဲ့တကောဖြစ်သောတရားအဲ့ဒီမှာပါရယ်ပေါ့နော်သဝိတကောအဲ့ဒါကိုဝိကျုဆိုတယ်ဆိုလို့ရှိရင်သဟဝိတကေနယောဝတ္တတိတိသဝိတကောသဝိတကောမှာအမိုင်းတွင်လည်းသဝိတ္တကောမှာဘာပို့နဲ့ဘာပို့နဲ့ပေါင်းထားလဲဆိုလို့ရှင်သဝိတ္တကောပို့နဲ့တနဲ့ဝိတ္တကနဲ့ပါတနဲ့ဝိတ္တကနဲ့ပေါင်းထားတယ်ပေါ့နော်တနဲ့ဝိတ္တကနဲ့ပေါင်းတယ်တရဲ့မူရင်းကသဟကိုမှ तू ကတေသူဥတီနဲ့သပြူတာပေါ့နော်အဲ့တော့သကိုတကွလို့ခေါ်ပြီးတော့သကတကွလို့ဖြစ်နေတယ်ဆိုလို့ရှင်အဲ့ဒါဒီသဟကိုမှပြူထားတယ်သပေါ့အဲ့တော့ဒါဆိုလို့ရှိရင်သဝိတ္တကမှာသဟနဲ့ဝိတ္တကနဲ့ပို့ပေါင်းထားတယ်အဲ့တော့ဒါကသမန့်ပို့ပေါ့နော်သဝိတ္တကသမန့်ပို့သဟဝိတ္တကေနယောဝတ္တတိသူပြောပြီးပြီလေနံပို့နှစ်ပို့ဖြစ်စေအဲ့ဒီနံပို့နှစ်ပို့ကိုအချက်ပို့မှန်းနဲ့ပေါင်း၍ပြုတာကိုပဲဝိဇုဝဲကြလို့ပြောတဲ့ဥစ္စာကိုအဲ့ဝတ္တတိဆိုတဲ့ပို့ထဲမှာဒိဗေပြည့်စုံမှာဖြစ်တဲ့အတွက်ကြောင့်ဝတ္တတိတွေထပ်ပေးတာပေါ့အဲ့ဒီအတွက်ကြောင့်တကယ်မူရင်းကတော့သဟနဲ့ဝိတ္တကေနပဲသဟဝိတ္တကေနယောဝတ္တတိတိသဝိတ္တကောပေါ့သဟဝိတ္တကေနသဝိတ္တကောပဲဒါပေမဲ့သဟဝိတ္တကေအဲ့ဒီတိုင်းတော့မရဘူးပေါ့နော်ဒီယောပို့ထည့်ရမှာသဟဝိတ္တကေနယောသဝိတ္တကောပဲအဲ့တော့သဟဝိတ္တကောလို့ဖြစ်သွားတဲ့အခါမှာသဟပို့နဲ့ဝိတ္တကပို့ကပောင်းခွင့်ရတယ်ယောကပောင်းဝင်ခွင့်မရဘူးအမကြီးတို့နည်းလဲဒီမဒါဆိုလို့ရှိရင်သဟဝိတ္တကေနယောအဝတ္တတိကိုတော့မပြောနဲ့ပေါ့နော်ဝိဇုဝဲကြကသဟဝိတ္တကေနယောဝတ္တတိတိအဲ့ဒါကဝိဇုဝဲကြသဝိတ္တကောကသမန့်ပို့ဒါဆိုလို့ရှိရင်အဲဒီဝတ္တဝိဇုဝဲကြအထဲမှာလဲဝတ္တတိဆိုတဲ့စကလုံးကအဖြစ်လေးပဲဟိုပါပေါ့ပါဋ္ဌသေးသသဘောလေးပဲပေါ့နော်ဖြီးထားတဲ့ပို့လိုပဲမြင်ဒါဆိုလို့ရှိရင်သဟဝိတ္တကေနယောဝတ္တတိဆိုတဲ့ဝိဇုဝဲကြမှာသကပဒကဘယ်ပို့တွေလဲအင်ညာပဒကဘယ်ပို့တွေတင်မပြဟိုမှာအညာပဒတင်မညာပဒကယောလားဗျာအညာပဒကယောသူကသောက်ဘာကြောင့်လဲဆိုလို့ရှင်သာဝိတကောလို့သမန့်ပို့ဖြစ်တဲ့အခါမှာပါဝင်ခွင့်မရတဲ့အတွက်ကြောင့်အညာပဒအဲ့ဒါကိုဘာလို့ခေါ်လဲဆိုလို့ရှင်အညာပဒကိုမြန်မာမှုပြုလိုက်ရင်အညာဘုတ်လို့ခေါ်တင်မပြအဲအဲ့တော့သကပဒကသကပဒကကနဝတ္တိသကပဒကဝိတ္တတိလားဗျာသဟနဲ့ဝိတ္တကပေါ့သမက်ဆက်ရတော့ပို့ဒီနေ့ပြောရဆိုလို့ရှိရင်သမက်ပို့ဖြစ်တဲ့အခါမှာပါဝင်ခွင့်ရတဲ့ပို့ဆိုသဟပို့နဲ့ဝိတ္တကပို့ကသဝိတ္တကောလို့သမက်ဖြစ်တဲ့အခါမှာပါဝင်ခွင့်ရတဲ့အတွက်ကြောင့်သဟနဲ့ဝိတ္တသဟပို့နဲ့ဝိတ္တကေနပို့ဟာသကပဒလို့ခေါ်တာပေါ့ဝတ္တတိကတော့ तू ကတော့အဖြစ်ပုံပေါ့နော်အဲ့ဒီအတွက်ကြောင့်ရှေ့သွားအောင်သာဝိတ္တကေနယောဝတ္တတိတိသာဝိတ္တကောနိုင်တဲ့ဝိဇုဝဲကြတွင်းမှဟာဝိဇ္ဇဘောကြံနေတယ်ဝိဇုဝဲကြတွင်းမှတဲ့သဟ
bo widaka budo di de taka bada le ba nyaung taka bada phit le so lo shin tamai do yin na le bi no taha bo na widaka bo ko ba nyaung taka bada lo kho le so lo shin ho tamma sat de bo mu lo tamma ba widago lo tamma bo phit de kha ma pa win khwin ya de atwa chaung a lo sa lo byo de so lo shin tamma sat a de bo mu lo ho no ya bi no tamai tamma tamma ya de phya a lo yo yaw yaw di ma ya bae paw no da wibat phyun lae ya paw yaw di inya bada di inya bada di a lo inya bada di a lo yaw a inya bada paw ba lo le so lo shin ta widat ko lo taman pou phit da ka ma pa win khwin ma ya de pou mu lo sa lo byo de so lo shin ta ha pou na widat ka ne taman sat de ka ma ma pa win do pou phit de atwa chaung a ra ya di ya hu do taban na mu di inya bada pou အဲ့တော့မိုက်တော်မြေဒီတိနားလိုက်ပြီနော်သဟဝိတက်ကေနာယောတတိသဟဝိတက်ကောနိုင်ဝိဇောဝေကြတွင်းမှသဟပုဝိတကပုတို့သည်တကပဒယောတိအညဗရတိဟာပြီနော်သဟဝိတက်ကောသဟဝိတက်ကောဟုသမန့်ဖြစ်သောအခါသဟအနယ်လေပဒါနမဟုသဟဝိတက်ကောလို့သမန့်ဖြစ်တဲ့အခါမှာသဟအနဲ့လေပရဏမဟုဝိတကအနဲ့လေပရဏမဟုအဲ့တော့ပရဏမဟုဘူးဆိုတာသိရအောင်သဝိတကောဝိတက်နဲ့တကွာဖြစ်သောတရားအဲ့တော့ဒီမှာအနဲ့ကသူ့ရဲ့အနဲ့ကဟိုဟာဖြစ်နေတာအဲ့သဝိတကောရဲ့အနဲ့ကဝိတက်နဲ့တကွာဖြစ်သောတရားအဲ့တော့ဝိတက်နဲ့တကွာဖြစ်သောတရားအဲ့တော့သဝိတကောလို့ဖြစ်သွားတဲ့အခါမှာဝိတက်နဲ့တကွာဖြစ်သောတရားဆိုရင်အဲ့ဒီရဲ့အမာဝိတက်နဲ့တကွာဖြစ်တော့တရားဆိုတဲ့နေရာမှာအဲ့ဒီအ내မှာပရဏကဘာလုပ်လဲတမိုင်းအဲ့ဒီအ내မှာပေါ့တမိုင်းတော်ရင်ဝိတက်နဲ့တကွာဖြစ်တော့တရားဆိုတဲ့နေရာမှာဘာလုပ်ပရဏတရားဆိုတဲ့ဥစ္စာတရားဆိုတဲ့ဥစ္စာပရဏပဲလေဟောအဲ့ဒီအတွက်ကြောင့်မဟာအ내ကလည်းပရဏမဟုတ်တော့ဘူးဝိတက်ကေနအနဲ့လေပရဏမဟုတ်တော့ဘူးအဲ့ဒီတရားဆိုတဲ့အနဲ့ကဘယ်သူကဟောတယ်လဲဆိုလို့ရှိရင်ဒီယောဆိုတဲ့ပုဂ္ဂိုလ်ကဟောတာယောအကျင့်တရားသည်ဝိတက်ကေတဝိတက်နှင့်သဟအတုတကဝတ္တတိဖြစ်ဤဣတိထိုးကြောင့်သောထုတရားသည်သောဓမ္မထုတရားသည်သဝိတက်ကောသဝိတက်ကမိဤအဲ့လိုအနဲ့ပြန်တာဟုတ်အဲ့ဒီအတွေ့အကြုံဒီသဝိတက်ကောအရနဲ့ဒီရောရနဲ့ကတူတူပဲအဲ့ဒီအတွက်ကြောင့်သမန်ဖို့ဖြစ်တဲ့ခါမှာတော့ရောကပတ်ဝန်းခွင့်မရဘူးဒါပေမဲ့ဒိဗေကောက်ယူတဲ့ခါမှာဆိုလို့ရှိရင်တော့သူကအဓိကဖြစ်နေပြန်ရောအဲ့ဒီအတွက်ကြောင့်မဟာအနဲ့လည်းပဒါနမဟုတ်ဝိတက်ကေနအနဲ့လည်းပဒါနမဟုတ်အင်ညာဖို့ဖြစ်တော့ယဤအနဲ့ကိုပဒါနထား၍အရာကောက်လျင်အရာကောက်လျင်တဲ့ထိုသမန်ကိုဘောဘီသမန်ဟုခေါ်သည်အဲ့တော့တကပဒရဲ့ဝိဇုဆိုတဲ့အခါမှာဝိဇုဆိုတဲ့အခါမှာဝိဇုဆိုပြီးတော့သမန့်ဖြစ်တဲ့အခါမှာတကပဒကတော့သမန့်ပုတ်ပြီးတဲ့အခါမှာပောင်းဝင်လာတယ်အညပဒကတော့သမန့်ပုတ်ထဲမှာမပောင်းဝင်ဘူးအဲ့ဒီမပောင်းဝင်ပေမဲ့အဲ့ဒီသမန့်ပုတ်ရဲ့အရာကိုကောက်တဲ့အခါမှာတော့အညဘုတ်လို့ခေါ်တယ်အညဘုတ်ရဲ့အရာကပြာထန်းပြီးတော့ဗရဏကျနေတယ်ဆိုလို့ရှင်အဲ့ဒီသမန့်မျိုးကိုဘောဘီသမန်ဘောဘီသမန်လို့ခေါ်တယ်အဲ့တော့ကဲတမိုင်းတွင်နေစုလိုက်ဘောဘီသမန်ဟူသည်ဆိုတော့တစ်ခေါက်ပြန်ဖတ်လိုက်ပါဦးဘောဘီသမန်ဟူသည်တာဝိတကေနယောဝတ္တတိတိတာဝိတကော၌ဝိဇုဝကြတွင်မှတာဝိတကဗုဒ္ဓသည်တကပတယောယသည်အညာပဒသည်သဝိတကောဟုသမန့်ဖြစ်သောအခါသာအနဲ့လေပဒါနာမဟုဝိတက်ကိနာအနဲ့လေပဒါနာမဟုအညာပုတ်ဖြစ်သောအညာပုတ်ဖြစ်သောယာဤအနဲ့ကိုပဒါနာထား၍အရာကောက်ရလျင်ထိုသမတ်ကိုဘောပီသမတ်ဟုခေါ်သည်မှတ်ချက်ပေးအောင်လားဗျာရတယ်ဒီစီပဲခဏထားလိုက်ပါဦးနော်အဲ့တော့အနဲ့ကဒီသာဝိတက်ကိနာယောဝတ္တတိတိသဝိတကောကိုအနဲ့ဘယ်လိုပြီးလဲဆိုလို့ရှင်ယောသူ့ရဲ့အစွဲကဟိုဓမ္မကို
ဆွဲရမှာပေါ့နော်နောက်မှဆွဲရမှာသူအဆွဲကဒီနေရာမှာပေါ့နော်ယောအကျင့်တရားသည်ဝိတက်ကိနဝိတက်ဝိတက်နှင့်တဟအတုတကဝတ္တိဖြစ်ဤဣတိထိုးကြောင့်ယောလို့ဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာသောထပ်ပေးလိုက်တော့သောထိုးတရားသည်တဝိတက်ကောတဝိတက်ကမြည်ဤတဝိတက်ကောဝိတက်နှင့်တကွဖြစ်သောတရားဝိတက်နှင့်တကွဖြစ်သောတရားဝိတက်နှင့်တကွဖြစ်သောတရားအဲ့တော့ဒါဆိုလို့ရှိရင်တဝိတက်ကောရပြီပေါ့နော်တဝိတက်ကောတဝိတက်ကောအဲ့တော့အတမိုက်တော်နေရစုလိုက်တမပြန်အဲ့တော့သဟဝတ္တတိယောဝတ္တတိသဝိတက်ကောမှာဘယ်ဘို့ကဝိကြဝဲကြဘယ်ဘို့ကဘယ်ငါတမန်ပို့တယ်သာဝိတက်ကိနယောဝတ္တိကဝိတုဝကြပါဗျာ။တမတ်ပုတ်ကသာဝိတက်ကောကတမတ်ပုတ်ပါဗျာ။သာဝိတက်ကောကတမတ်ပုတ်။အဲ့တော့သာဝိတုဝကြအတွင်းမှာတော့ပါပြီးတော့တမတ်ပုတ်ဖြစ်တဲ့အခါမှာမပါဝင်တဲ့ပုတ်ကဘာပုတ်?ယောပါဗျာ။အဲ့ဒီမပါဝင်တဲ့ပုတ်ကိုဘာလို့နာမည်ပေးလဲဆိုလို့ရှိရင်ဟုတ်ပြီသမတ်လို့နာမည်ပေးပါတယ်အဲမူအဲမပါဝင်တဲ့ပုဂ္ဂိုလ်ဘာလို့ခေါ်လဲဆိုလို့ရှင်အညာပတ္တအညာပတ္တပါတယ်အညာပတ္တအညာပုလို့ခေါ်တယ်သမတ်ပုမှာသဝိတကောလို့သမတ်ပုဖြစ်တဲ့အခါမှာပါဝင်တဲ့ပုဂ္ဂိုလ်ကဘာပုလဲဆိုလို့ရှင်သဟနဲ့ဝိတကပါဗျသဟနဲ့ဝိတကအဲ့တော့သဟနဲ့ဝိတကကိုတော့ဘာလို့ခေါ်လဲဆိုလို့ရှင်သကပတ္တပါဗျသကပတ္တပေါ့အဲ့တော့အညာပတ္တအာမိမိမအညတပါဆိုလို့ရှိရင်အသကကမိမိကိုခေါ်ပါမှာเนาะဒီမှာအဲဒီနေရာမိမိဆိုတာဒီတမန်ပို့ကိုပြောတာပါเนาะအဲ့တော့အောက်ကမှတ်ချက်လေးရတော့ဝိဇုဝဲကြအတွင်းသကပဒကိုတဲ့ပကတိလေဝို့တိုက်ထားမိတဲ့ဥပမာဝိတကကပုံလေဆိုရင်သူ့မူရင်းကပုံလေဆိုလို့ရှိရင်ပုံလေအတိုက်ပဲထားရမယ်ဟိုဒိဗေကအများကိုယူလို့တယ်ဆိုလို့ရှိရင်ဘဟုကိုထားရမယ်အ ਨੇ ကိုယူလို့တယ်ဆိုလို့ရှိရင်ဧကဝတ္တပဲထားရမယ်ပေါ့နော်အဲ့ဒီသကပ္ပဒါတွေကိုသူ့ရဲ့ပင်ကိုလေအတိုင်းထားရမယ်လို့ပြောအညပ္ပဒါကိုရောအဲ့ဒီယောနေရာမှာဖြစ်လာမဲ့ပုံကိုကြတော့ဘာကိုရတယ်လဲအခုကဓမ္မကပုံလင်မှုလို့ယောထားတာတရားတစ်ခုတည်းမှုလို့တရားအများကြီးရတဲ့ဥစ္စာဆိုလို့ရှိရင်အဲ့ဒီနေရာမှာဘာထားရမလဲဆိုတော့ဘဟုကိုထားရမှာဟိုမှာဓမ္မကိုရမယ်ဓမ္မကိုရလို့မှုလို့ယောလို့ထားတယ်ဓမ္မကိုရတယ်ဆိုလို့ရှိရင်အမိုက်တော်မြင်ဘယ်လိုထားမှာဓမ္မကိုသာရမယ်ဆိုလို့ရှင်အမိုက်တော်မြင်ဟာဦးစင်လိုက်ကြအောင်ဖုံးဖုံးမကြပါဘူးပြကြပါအဲ့တော့ဓမ္မတော်သန်းဆွေဓမ္မကိုရမယ်ဆိုလို့ရှင်ရောနေရမှာဘယ်လိုထားမှာတမိုင်းတော်သားစီဒီလားပြန်ရေတည်တာပြန်ရေလို့ထားမယ်ပေါ့နော်ပထမဝိပတ်နဲ့ပထမဘူးဒီမှာဓမ္မောကပထမဧကုံမှုလို့ရောဆိုပြီးတော့ပထမဧကုံနဲ့ထားဟိုဓမ္မဓမ္မကိုရမယ်ဆိုလို့ရှိရင်ဒီဟာကိုလည်းပဲပုံးလေပထမဘူးနဲ့ရေလို့ထားမှာပေါ့ရေလို့ထားကိုရအောင်ဒါဆိုလို့ရှိရင်ဓမ္မကိုရမယ်ဆိုလို့ရှိရင်အဲ့ဒီသဝိတက်ကောကိုအာနင်းနင်းမရသေးဘူးမရသေးဘူးပြောလိုက်မယ်အညာဘုဖြစ်တော့အညာဘုအညာပရကိုတဲ့အရာကောက်ကိုရင်ညွန့်ဖို့ဤလင်းဝအတိုက်ထားရမယ်ဆိုတော့ဓမ္မောဆိုလို့ရှိရင်ပုံလေးဧကုထားရမယ်ဓမ္မာဆိုလို့ရှိရင်ပုံလေးဘဟုထားရမယ်ဆိုပြီးပြီးတော့သမန်ပုတ်ကိုလည်းတဲ့၎င်းနိဒုလေဟုထားရမည်တဲ့အဲ့တော့ပုံပြီးဖြစ်တဲ့သမန်ပုတ်ကိုလည်းပဲအညာဘုကပုံလေးဆိုလို့ရှိရင်ပုံပြီးကိုလည်းပုံလေးထားပုံလေးဧကဝအာပုံလေပထမဧကဝဆိုလို့ရှိရင်လေသူ့ကိုသမတ်ပုတ်ပြီကိုလေပုံလေပထမဧကဝထားအာအညာပုတ်ကိုအာအညာပုတ်ကိုဘဟုဟုတ်အာပုံလေဘဟုဟုတ်ထားတယ်ဆိုလို့ရှိရင်လေအဲ့ဒီသမတ်ပုတ်ပြီကိုလေပုံလေဘဟုဟုတ်ထားကဲဒါဆိုလို့ရှိရင်သဝိတကောကိုဓမ္မကိုရခက်သည်ရှိတော့ကိုရတာဘယ်လိုဆိုမအောင်ဓမ္မအရဆိုသဝိတကောပဲဆိုရမယ်ဒီနေ့ကဲဆိုကြည့်မယ်ဝိဇုဆိုရမှာလားပြီ။ဝိဇုဆိုရမှာ။သာဝိတကေနာယောဝတ္တတိတိသဝိတကောပါ။ယောဓမ္မကိုရမယ်ဆိုတော့အများကြီးဖြစ်သွားပြီလေ။
ဘုံလေးဘဦးနဲ့ရောကိုထားမှာလေတော်တော်ဓမ္မတိမကရောပါဗျာသာဝိတက်ကေနာရေဝတ္တတိတိသာဝိတက်ကာဖြစ်မှာတဲ့သာဝိတက်ကာပါနော်အဲ့တော့ရေနဲ့အာဒါနဲ့သာဝိတက်ကာနဲ့ပြင်တယ်အဲ့တော့မေတစ်ချက်ကိုရအောင်ပြင်မယ်ဝတ္တတိအာဝတ္တတိဖြစ်ဤအဲ့ဒီဖြစ်တဲ့တရားကဘာတရားလို့ဝိတက်နဲ့တကွာဖြစ်တဲ့တရားမဟုတ်မဟုတ်ဝတ္တတိဖြစ်တယ်ဆိုတာရောအကျင့်တရားသီပဲလေဖြစ်တာအကျင့်တရားပဲဟုတ်တယ်မလားတိမလားအဲ့တော့ဝတ္တိကိုထားတဲ့အခါမှာရောကြောင့်မို့လို့ဝတ္တိထားတယ်လေဒီမှာပြဒီမှာသဘောပေါက်ရေဆိုလို့ရှိရင်အကျင့်တရားသည်ဖြစ်အကျင့်တရားတို့သည်ဖြစ်ဤဆိုတာသဘောကျမလားရှင်းတော့မညီတော့ဘူးလေဒီမှာဒီမှာပြအဲ့တော့ဖြစ်ကုန်ပြီအဲ့တော့ဘယ်လိုထားမလဲဝတ္တန်တီတီပါဗျဝတ္တန်တီတီသဟဝိတက်ကေနာရေဝတ္တန်တီတီသဝိတက်ကရေလို့ထားရချင်းသည်ဒီမှာမှတ်ချက်တက်ကဘာလဲဆိုလို့ရှိရင်အင်းရဖို့အရာကောက်ကိုတဲ့ရည်ညွန့်ဖို့ဤဆိုတာရည်ညွန့်ဖို့ကဓမ္မဖြစ်သွားတယ်ဓမ္မကလေရဘာဖြစ်နေလဲဆိုလို့ရှင်ပုံလေဖြစ်နေတယ်အဲ့ဒီအတွက်ကြောင့်ပုံလေအတိုင်းရေလို့ထားပေးတယ်ပေါ့နော်ဟိုးဓမ္မကဘဟုဖို့ဖြစ်နေတဲ့အတွက်ကြောင့်ရေလို့ပုံလေဘဟုနဲ့ထားပေးတယ်ပြီးတော့အာရေလို့ထားလိုက်တဲ့အတွက်ကြောင့်ကိရိယာပုဖြစ်ဆွဲဖြစ်တယ်ဟောတိတို့ဟွန်တိတို့အဲ့လိုသဘောနဲ့အတူတူပဲအဲ့ဒီအတွက်ကြောင့်ရေမှုလို့ဝတ္တန်တိလို့ဖြစ်သွားပါအဲ့တော့ဝတ္တန်တိလို့ဖြစ်သွားတဲ့ခါမှာအဲ့အဲ့ဒါတော့ तू ကတော့ရှင်းသွားပြီပေါ့နော်ဒါဖြီးဖို့ကဒီထက်မှမပေါ့တမန်ပုတ်ကိုလည်းလေ၎င်းနိတူဆိုတာ၎င်းနိတူဆိုတာအင်ညဘုတ်ရဲ့အင်ညဘုတ်မှာထားထားတဲ့လေဘုတ်အတိုက်ထားမှာအဲ့တော့အင်ညဘုတ်မှာပုံလင်ဘဟုနဲ့ရေလို့ထားတယ်ဆိုလို့ရှင်သဝိတက်ကကိုလည်းပဲပုံလင်ဘဟုနဲ့နဲ့ဆိုလို့ရှင်သဝိတက်ကဆိုပုံလင်ဆိုလို့ရှင်ပုရိသောပုရိသာအဲ့တော့အဲ့ဒီအတိုင်းပဲသဝိတက်ကလို့ထားရမယ်လို့တမန်ပုတ်ကိုလည်း၎င်းနိတူလေဝအတိုင်းထားရမည်လို့ပြောအောင်အကွင်းတော့ရပြီနော်တင်ပါ့ဗျာသဘောပေါက်ပါပြီအင်းအဲ့တော့တမိုက်တော်နည်းလဲဝိတဲနဲ့တကွာဖြစ်သောတရားရဲ့ဝိတဲနဲ့တကွာဖြစ်သောတရားဒုတိယရဲ့လို့ဒါပြီးသွားပြီအခုဝိတဲနဲ့တကွာဖြစ်သောစေလို့ရခက်သည်ရှိသောအဲ့ဒီဝိဂျိုကိုဘယ်လိုဆိုမအောင်သဝိတက်ကတင်ပါဖေဟာတာတဟစိတ်တဲ့တော့တဟဝိတကေနတဟဝိတကေနနပုံလေးဖြစ်သွားမှာเนาะဗျာတဟဝိတကေနယံယံအနည်းဆိုဝိတတိတဟဝိတကံမှာဗျာလာဝိတကံလေးဒီမှာအဲဟုတ်ပါဦးတင်ပါဗျာပြန်စုပြန်ပူဇော်ပါမယ်ဗျာတဟဝိတကေနယံဝိတတိတဝိတကံမှာဗျာအဲ့တော့အဲ့နဲ့ဆိုသမ်းပါဦးယံဘာဆိုသမ်းပါလို့ယံအကျင်စိတ်တည်ဟုတ်လားဗျယံအကျင်ယံအကျင်စိတ်တည်မှန်လေယံအကျင်စိတ်တည်တဟတဟတကွာတကွာဖြစ်တော့ဝိတက်ကေနဝိတက်နဲ့ဝိတက်ကေနဝိတက်နဲ့တဟဝိတက်ကေနဝိတက်နဲ့ဝိတက်ဝိတက်ကိနဝိတက်နဲ့သဟအတူတကွဝတ္တတိဖြစ်၏ဒီမှာဒီမှာဝိတက်ကိနဝိတက်နဲ့သဟအတူတကွအတူတကွဝိတက်တိဖြစ်၏အဲ့မှာတဝိတက်ကံအတူတကွဝိတက်နဲ့တကွဖြစ်သောစိတ်ဝိဇောဝါကြရပါဆိုအောင်ပါလားဗျာဝတ္တတိဖြစ်ဣတိထိုးကြောင့်တန်ထိုစိတ်သည်တဝိတက်ကံဝိတက်နဲ့တကွဖြစ်သောသဝိတက်ကံသဝိတက်ကမြည်ဤသဝိတက်ကံဝိတက်နဲ့တကွာဖြစ်သောစိတ်အရှင်မြတ်အဲ့စိတ်အဲ့ကလေးတစ်ခေါက်ပြန်ပြောပါဗျာခုနကတပီးတော့ line မမီလို့တိတ်မယ်ယံအကျင်စိတ်သည်ဝိတက်ကေနဝိတက်နှင့်သဟအတုတကွာဝတ္တတိဖြစ်ဤဣတိထိုးကြောင့်တန်ထိုစိတ်သည်သဝိတက်ကံသဝိတက်ကမြည်ဤသဝိတက်ကံဝိတက်နှင့်တကွာဖြစ်သောစိတ်ရပြီဓမ္မတော်နေတယ်တင်ပါပြန်ရပါပြန်ပြန်ပူဇော်ပါဓမ္မတော်မိကိုတင်ပါပြန်ဓမ္မတော်မိကိုတင်ပါဖေယဝိတ္တနဲ့တကွာဖြစ်သောစိတ်တို့စိတ်တို့ဆိုတော့စိတ်တို့ဆိုတော့ဘဟုဟုတ်ပါဗျာအဲ့တော့အဲ့ဆိုတဟဝိတ္တကေနဉာဏ်ဉာဏ်မှာဉာဏိပါဗျာဉာဏိဝိတ္တန်တိတိတာဝိတက်ကာနိပါဗျာတာဝိတက်ကာနိအဲ့တော့အနက်ပေးလိုက်ပါဦးဓမ္မကြီးတ
တမဗျာယာနီအကျဉ်စိတ်တို့ဒီဝိတက်ကေနာဝိတက်နိတဟအတုတကွာဝိတန်ဝိတန်တိအတုတမဖြစ်ကုန်ဤဤတိမဗျာဤတိထိုးကြောင့်တာနီထိုးစိတ်တို့ဒီတဝိတက်ကာနိဝိတက်နိတကွာဖြစ်ကုန်သောစိတ်တို့ပါဗျာလာဝိတက်ကာနိလာဝိတက်ကာသဝိတက်ကတို့မြည်ဤပေါ့နော်သဝိတက်ကနိဝိတက်နဲ့တကွာဖြစ်သောစိတ်တို့အဲ့တော့ဒါကဒီအဲ့တော့သဝိတက်ကနိလို့ဖြစ်သွားအခါမှာသဟလို့ဖြစ်တဲ့တကွာဆိုတဲ့အနဲ့လည်းမဟုတ်တော့ဘူးဝိတက်နဲ့တကွာဖြစ်တယ်မဟုတ်တကယ်တမ်းအရာကစိတ်ကိုသွားရနေနေတယ်အဲ့ဒီစိတ်ဒီပါလဲဆိုလို့ရှင်ယာနိတို့ယံတို့ရဲ့အရာဖြစ်သွားတယ်အဲ့တော့ကဲလာခဲ့တမိုက်တွင်လင်းတော့ဝိတက်နဲ့တကွာဖြစ်သောပညာပညာအဲ့မှာပညာဆိုအဋ္ဌိလိန်ဖြစ်သွားပြီဗျာ။ပညာဆိုတော့တဟဝိတက်ကေနရရရဲ့အဋ္ဌိလိန်မိတယ်ဗျာ။ရာပေါ့ဓမ္မရာပဲရာပဲဗျာ။အပညာဆိုတော့တဟဝိတက်ကေနရအာအာရာဆိုဝိတက်တီတိဝိတက်တီတိတာဝိတက်ကာပါဗျာ။အဲ့တော့အနက်ပေးလိုက်ပါဦးယာအချင်းယာအချင်းပညာသည်အချင်းပညာသည်အဝိတက်ကေနဝိတက်နှင့်တဟအတုတကွာဝိတက်တိဖြစ်ဤဤတိထိုးကြောင့်အာတာအာထိုးပညာသည်တာဝိတက်ကဝိတက်နှင့်တကွာဖြစ်သောပညာသည်ပါဗျာအဲ့တော့ဒါဆိုလို့ရှိရင်လည်းအဋ္ဌိလေဆိုလို့ရှိရင်တော့ယာယောဝတ္တန်တိလို့ပြောင်းယူပဲပေါ့နော်အဲ့တော့အဲ့ဒါတော့မဆိုတော့ပါဘူးအဲ့တော့ဆိုလိုတာကအဲ့ဒီသမတ်ဖို့ဖြစ်သွားတဲ့အခါမှာသဝိတက်ကောသဝိတက်ကသဝိတက်ကံသဝိတက်ကာနိမျိုးမျိုးရှိနိုင်တယ်အဲ့လိုမျိုးမျိုးရှိနိုင်တာဒီဘာကြောင့်လဲဆိုလို့ရှိရင်သူအရာကောက်တဲ့ပုအားလျော်စွာတရားတို့စေတို့ပညာတို့အေကိုကေဘုဟုကေအားလျော်စွာဒီအညဘုလို့ခေါ်တဲ့ယတရာနေရာမှာပြောင်းလဲပေးမယ်ပြီးတော့ပုတ်ပြီးလို့ခေါ်တဲ့တမတ်ပုတ်နေရာမှာဒီရကိုကြည့်ပြီးတော့လေဝုထားမယ်ဒါဒီဘုဘီရဲ့အသက်ပဲပေါ့နော်အဲ့တော့ဝိဇ္ဇဝေကြအတွင်းမှာလဟဘုဝိတကဘုတို့ဒီသကဗတယောယသမဏဘုဒီအညဘုဒီပေါ့သဝိတကောကိုတမတ်ဖြစ်သည့်အခါဟိုသကဗတလို့ခေါ်တဲ့တမတ်ပုတ်တွင်းမှာပါဝင်တဲ့ပုတ်တွေရဲ့အနက်ဖြစ်တဲ့ဘာဟအနက်လဲဗရဏမဟုတ်ဝိတက်ကအနဲ့လဲဗရဏမဟုတ်ပဲသမန့်ဘုတ်တွင်းမှာပအဝင်ခွင့်မရတဲ့အင်ညဘုတ်ဖြစ်တဲ့ရရဲ့အနဲ့ကိုဗရဏထားပြီးတော့အရာကောက်ရလျင်အဲ့လိုသမန့်မျိုးကိုဘုဘီသမန့်လို့ခေါ်မယ်တဲ့အဲ့တော့ဒါဆိုလို့ရှိရင်တော့အင်ညအခုယောနေရာမှာယောတို့ယာတို့ယံတို့ယာနိတို့ယာတို့ယာယောတို့ထားလိုက်တာအဲ့ဒီမှာကြည်တဲ့ဝိဘတ်ကိုကြည်ပြီးတော့သဝိတက်ကောပဲဖြစ်ဖြစ်သဝိတက်ကံပဲဖြစ်ဖြစ်သဝိတက်ကာပဲဖြစ်ဖြစ်သဝိတက်ကာနိပဲဖြစ်ဖြစ်သဝိတက်ကာပဲဖြစ်ဖြစ်သမိုက်တော်ရင်ဖြင့်ဘာဘိုးဘီသမန့်လို့ခေါ်ပါဘာဘာဘိုးဘီလို့နာမည်ပေးมาလဲတမိုင်အင်ညဘုံ၌ရှိသောဝိပန့်အတိုင်းဘိုးဘီဟိနာမည်ပေးမည်တဲ့အဲ့တော့အင်ညဘုံဝါအဲ့တော့အင်ညဘုတ်ကသာဝိတက်ကေနယောတတိဆိုတဲ့ဝိဇ္ဇဝဲကြမှာအင်ညဘုတ်ကဘာလို့ပုံယောယောဗျယောယောမှာဘာဝိဘတ်ကြည်တယ်လဲဘယ်လိုပြောရလဲဗျဒါကဟာပထမဝိဘတ်ကြည်တာဒါဆိုလို့ရှိရင်ပထမဝိဘတ်ကြည်တဲ့အတွက်ကြောင့်ဘာနာမည်ပေးမှာလဲဆိုလို့ရှိရင်ဩပထမဘဟုဘီတမန်လို့ခေါ်မယ်ဗျပထမဘဟုဘီတမန်လို့ပေးမယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဒီရှိမှာအညဘုတ်မှာသက်ရာဝိဘတ်ဆွဲပြူလက်တတဘဟုဘီဟိပြသတိတဲ့ဘဟုဘီခုနှစ်မျိုးပြမယ်ဆိုတော့အညဘုတ်မှာသက်ရာဝိဘတ်ကိုဆွဲပြူပြီးတော့ဘဟုဘီခုနှစ်မျိုးပြမယ်ဆိုတာဒီအဲ့ဒါပဲပေါ့နော်အဲဒါဆိုလို့ရှိရင်ဦးဇင်းတို့ကရောနေရာမှာတကယ်လို့ရေနာလို့တွေ့တယ်ဆိုလို့ရှိရင်အဲ့ဒါဘာဖြစ်မှာတတိယဖြစ်မယ်ဗျာတတိယပေါ့တတိယပေါ့ရောနေရာမှာသောဆိုတာမရှိနိုင်ဘူးလားရှိနိုင်ပါရဲ့ရောနေရာမှာသောဆိုပြီးတော့လဲသ
Tane, the girl of the Hawi Degina, though what they did, Lawi Dego, Sulu, Yavare, Mamau, Eddie Yoniama, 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 do a yada, ida, imada, Eddie Lim Yurega, Patamane, Bonley, Manhevisido, Eddie Wijugu, Maneluve, you sore, you sare bono, Mambidevo, Mambilu Yare, Tamele, the Tawi de Goma, Tawi de Go, Jalusino, Yoneve, Sura, Simbira bono, Yoneve, Sulu. And of that, we did go Yavi solution. Uzi Humarua, who sent an engineer, they know, Mandare as a glow delon Shiva. Barrel, Guyana, Mammy Villa. Oh, Guyana, we went on, sent an engineer. Tau, we were data. Eh? Tau, we bet data. Okay. Hello, let me send you on. Tau, we bet data. Lawi bad data. Ero lawi bad data. Dekena nga dua. Tama itu ini. Okay. Lawi bad data. Babu ne babu bangsa le. Tahan ne wi bad dine bangsa le. Tahan ne wi bad dine bangsa le. Ero dah solusi. Tahan ga ba ne horau. Adu de gua sura ne hora no. Wi bad dika wi bad sura ne gu hora. We went to that level hold air. Now we bet day lago, a young going within a back owner. Number one, I'm Maru Baru, Eddie, Odu. And mother Dabo, and Menvalu, Ling, and Menda, and mother Dabe, and mother Dabe, and Menvalu Bob. I'm not the devil. That's a lotion. Tima, laha, and negulem hobu. We bendy and negulemo. I'm not the devil, yare. Not a kua, the no ballet solution. We bend it a guapi don, the dubi say at last, we roll a lie. And I ya lucian or Eddie a yam solution. The dubi seagull, Dwayama. That's a lotion. D. Laha, we bendy go pound out it. Turun the kuya and negum, you and eh, and mother da, the dubi see so there. The chapel yet yago yanni, eh? That's a lucian, D. Laha, we bet the go. We do so many solution. Laha, the guard of the half hours will be Eddie, we beg with her. Do I, Dima, Leo Tara, come up, you're ready. The Cabedago, the Cabrazo, Dima solution. Lahane, we bet the boa, the Cabedab, Eddie, Leo Tara, come up. But get the Muni, Laha, Nibamulu, Child Dava, we bet there, the half hubbles and metama. We bendy got bali le sura chiama and out bagadi le nun jore. Eri le wo daitama bono. And a dimano dua. We went at the guazuro. Means the guazuro. It go gave it in here. And a di we went digo. It go gain that time. And all? Am I doing it? The heart of the heart. We went digo. Bagadi le wo daitami yet. And we went at the guapis lodo. Alba, we went near the bad time. The dear we went at time. ตติยาเนี่ยอืมอุปัตติยาอุปัตติยาตัวอุปัตติยาไอ้ที่เลมุโลอ่าไอ้ที่เลมุโลดิละหาเนี่ยด้วยพี่สู่มาတော့ละหาเนี่ยด้วยได้สกลุงอ่ะตติยาပဲแลอ่ะมาไอ้ที่ด้วยจองဒီมาเนี่ยวิตက်กะကိုตติยาเนี่ยท้าတယ်ละหาจองมุโลบ่เนาะละหาเนี่ยด้วยได้หามุโลละชามาဆိုလို့ရှင်ละชาอุปัตติမျိုးဖြစ်ရင်လည်းဖြစ်มาบ่เนาะအဲ့တော့ဒါဆိုလို့ရှင်အဲ့ဒီวิบัตติကိုဒီมาမှတ်ချက်အတိုင်းပေါ့ ละกะปะดาโกปกติเลไดท่ามีลูกเออละกะปะดามาละหาတော့นิพพานมุโลสหสหะอ่ะเววิบัตติโกบาลีเลลูกជីได้คําว่าไอ้ที่เลมุโลวิบัตติยาลูกท่าอ่ะบ่เนาะวิบัตติยาอ่าวิบัตติยาเออဒီဟာအဲ့ဒီလဟနဲ့ဖြစ်နေတယ်ဆိုလို့ရှင်ပထမပဲထားအောင်မှာအင်ညဘုအဲ့ဒီအတွက်ကြောင့်ပထမကိုရောထားမလားယန်ထားမလားဆိုတော့နတုပစ္စယသလို့နတုပစ္စယောလို့အမသတ္တသလို့အမသတ္တောလို့တွေးတဲ့အတွက်ကြောင့်ဘယ်လိုထားမလဲဆိုလို့ရှင်ပုံလိမ်နဲ့ထားအောင်ယောအဲ့တော့ယောထက်ပြီးဆိုတော့ဖြစ်တယ်ဆိုတဲ့သဘောကဝတ္တတိပဲဝတ္တတိအဲ့အဲ့ဒါဆိုလို့ရှင်တတိ
La we betty, ya, yo, what did he do? La we betty, no? La we betty, no? La we betty, no? Do I give ab the bully die? La we betty that's all, bully dies all, I give that bulls and I get on. La we betty, no? La ha, what did, la ha, we betty, ya, yo, what did he do? La we betty, dimajaro, oh, seti mulu. Sadi lau bana pieni apa? Erago lau badi dah uju sura kama. La laha wibadi ya jowo dadi di la wibadi laga laha ni lare wibadi ga wibadi ya ni lare. Tega ayang kau dah kama jowo ye ayang kau gu pide jowo aje emas darabi wibadi ya wibane laha aduda ga wadadi pi i di tu jang do tu emas darabi la wibadi mi i. Lau badi, wibad ni dah guap sih do, emak dera. Tapi dua ni jahbi dah. Tama jahbi ya, mak. Suci lepah. Suci lepah. Tama, dah wibadi ya, yo wibadi di, dah wibadi, yo aje emak dera di. Yo ajin amma da da di da da ha wibadi da ha wibadi wibadi ya wibad ne da ha adu de gwa wudadi phi yi yi di tu jao do do tu amma da da di da da wibadi wibad ne da gwa phi yi da wibadi bo ตราใดอายุสุแลบ่ตาวิบัติตาวิบัติมีอีบ่ต้อทูอัมมะตราติตาวิบัติตาวิบัติมีอีตาวิบัติสุราบาแลสุราเดบะติอ๋อเดบะอันเนี่ยปองแทบไปแล้วเปยบ่ตาวิบัติวิบัติเนี่ยตะกวาผิดต้ออัมมะตราอัมมะตราตะมาอิติตะเปญสุแลพะอะล่ะสุยโยอ๋อตาวิบัติยะตาวิบัติยะโยวุตติติตาวิบัติโยอะจิน อาจารย์อมตะดาติวิปัตติยาวิบัตเนตะกวาตะหะอตุตะกวาวุตติติภิวิบัตเนแหละกวาละหะอะแท้มาซะรอวิปัตติยาวิบัตเนตะมาตะมาวิปัตติยาโยอาจารย์อมตะดาติวิปัตติยาวิบัตเนตะหะอตุตะกวาวุตติติภิอิติโทจังตะวิปัตติตะวิปัตติ มองอิติโทจังต้อหลาวมะเปียต้อทูอัมมะตะดาติต้อวิปัตติวิปัตเนตะกวาผิอิต้อวิปัตติวิปัตเนตะกวาผิต้ออัมมะตะดาอืมอะหลุโหดล่ะเปียอืมทำไมตอนนี้สุไลอะดิต้อวิปัตติต้อโหสุไลบ่าวทำไมตอนนี้สุไล ไม่ใช่หรอกเบี้ยสุไลเมย์ไม่กล้าเลยเบี้ยสุไลสุไลใช่ไหมทหารวิปัตติยาโยวิปัตติติตาวิปัตติโตโยโยอาจารย์อาม่าตาดีวิปัตติยาวิปัตเนตาหะอจุตะกวาวิปัตติภิอิอิติโทจังโตโทอาจารย์อาม่าตาดี ตาวิปัตติติวิปัตเนตะกวาผิดต่ออัมมะตาวิปัตติต่อต่อต่อทูอัมมะตราติอัมมะตราติตาวิปัตติวิปัตเนตาวิปัตติมีอิอ๋อเต็มมาเปียตาวิปัตติตาวิปัตติมีอิตาวิปัตติตาวิปัตติมีต่ออัมมะตะดาบ่ฮู้ล่ะเปียตาวิปัตติวิปัตเนตะกวาผิดต่ออัมมะตะดา อ่าวิบัติวิบัติเนี่ยตะกวาผิดต่ออัมมะตะดาอ่าวิบัติกูเทพเปอนเลยเอาเนี่ยเทพเปอนเลยเอาไปได้สรุปชื่อเทพเปอนเลยเอาไปได้สรุปชื่อวิบัติเนี่ยตะกวาผิดต่ออัมมะตะดาหลุดิโลไปอ่ะมาเออปรมะอเนสุระคํามาတော့ยอปาลุหมดหลุโตกูแทบไปอ่ะอิติโทจังโตปาแลสรุปดิยอเว้ยสรุปทูอัมมะตะดาดิไอ้ดิอัมมะตะดาบาผิดมาแล้วเออแล้ววิบัติไอ้ดิอัมมะตะดากูตาวิบัติหลุขอดาวะหลุไอ้ดิด้วยเนาะ
ောထုအမတရာဒီတာဝိပတ္တိတာဝိပတ္တိမိဤတာဝိပတ္တိရဲ့ဒိဗေပေါ်လာရောက်တခါထက်ဆိုတာပေါ့တာဝိပတ္တိဝိပတ်နဲ့တကွာဖြစ်သောအမတရာအဲ့ဝိပတ်နဲ့တကွာဖြစ်သောအမတရာဆိုတာဒီတိုင်းတစ်ခုလုံးခြုံပြီးတော့ပြန်ဆိုလိုက်တာပေါ့နော်တင်မတင်မကိုရအောင်အဲ့ဓမ္မပြောတပြည့်တော့မယုံပဲဗျာခဏတော့ကလေရောရောလို့ရေးလိုက်တဲ့ရောလို့ပုံလင်းယူလိုက်တဲ့ဟာကဟိုနောက်ဘက်ကဟိုတမတ်ကိုကြည့်လိုက်ကြတာဗျာတာဝိဘတ်တီကိုကြည့်လိုက်တာဟုတ်လားတာဝိဘတ်တီကိုကြည့်ရမလို့အမှတ်ကတာအမှတ်သတ်တော်ပေါ့အမှတ်သတ်တော်ဒီရတဲ့ပြောတယ်ပေါ့ရောရဲ့အရာကိုထားတဲ့အခါမှာဘာထားမလဲလို့သူပြောအင်ညာဘုရဲ့အရာကိုရည်ညွှန်းဖို့ရည်ညွှန်းဖို့ကဒီရည်ညွှန်းဖို့ကရောအကျင့်အမှတ်တရာသည်လို့ပြောရတယ်အဲ့ဒီအမှတ်တရာသည်ဆိုတဲ့ပုတ်ကလိန်ကိုကြည့်ပြီးတော့ပဲရည်ညွှန်းတဲ့ပုတ်ရဲ့လိန်ဝုတ်ဆိုတာသူကအမှတ်တရာကိုရည်ညွှန်းတဲ့အတွက်ကြောင့်နတုပစ္စေယောနတုပစ္စေယောဆိုပြီးတော့ပုံလင်ကိုရည်ညွှန်းနေတဲ့အတွက်ကြောင့်ပုံလင်အကိုကေကိုရည်ညွှန်းနေတဲ့အတွက်ကြောင့်သူအင်ညာပုတ်ကိုရည်ညွှန်းပုတ်ရဲ့လိန်ဝုတ်တိုင်းဆိုတာဒီသောက်ဘတ်တိကိုပြောတာမဟုတ်သူရည်ညွှန်းတာဒီအမှတ်တရာကိုရည်ညွှန်းနေတာနတုပစ္စေယောကိုရည်ညွှန်းနေတာအဲ့ဒီအတွက်ကြောင့်အဲ့ဒီလေကိုကြည့်ပြီးတော့ထားတင်မတင်မဖေအရှင်းသွားပြီခဏတော့ဟိုအပေါ်ဒီမှာလည်းပဲဟိုစိတ်ကြံတို့ဟွာတို့ကိုကြည့်ရတာကိုပြောတာပေါ့နော်ရည်ညွှန်းပို့အရာကောက်ရမယ်အရာကောက်ရမယ်အရာကောက်လို့ဒီမှာတည်းကနေပြီးတော့အရာကောက်ရည်ညွှန်းပို့အင်ညာပရဒီရောအရာပါအရာကောက်မှာလဲဘာကိုရည်ညွှန်းတာလဲအဲ့ဒီဟာကိုကြည့်ရမှာပုံပြပြတဲ့သမတ်ပို့ကိုကြည့်ရမယ်လို့သူပြောတာမဟုတ်ဘူးအဲ့တော့သမတ်ပို့ထားတဲ့ခါမှာတော့ဘာကိုကြည့်ရမှာလဲဆိုတော့တကယ်ကတော့အဲ့ဒီအရာကောက်တဲ့ရည်ညွှန်းပို့ပဲဒါပေမဲ့အဲ့ဒါကိုပြန်မရေးပြန်ပြောတော့ပဲね၎င်းနီတူဆိုတာဒီအင်ဂျင်ဘုတ်ရဲ့နီတူထားရမယ်လို့ဥစဉ်ဒီတိုင်းပဲကြီးလိုက်တော့တင်မရပါပြီခင်ကိုရနာသာဝိဘတ်တိတော့တစ်ခေါက်ဆိုလိုက်ပါအောင်တဟဝိသာဝိဘတ်တိတာတဟဝိဘတ်တိယာယောဝတ္တတိတိသာဝိဘတ်တိယောအကျင့်အမတ်တိအကျင့်နတုပစ္စည်းအကျင့်နတုပစ္စည်းသည်အကျဉ်တုယောအကျဉ်တုပစ္စည်းသည်ဝိဘတ္တိယဝိဘာနေတဟတကွာဝတ္တတိဖြစ်ဣတိထိုကြောင့်သောထိုထိုနတုပစ္စည်းသည်သာဝိဘတ္တိဟိုဝိဘာနေတကွာဖြစ်သာဝိဘတ္တိသာဝိဘတ္တိမြည်ဤပေါ့သာဝိဘတ္တိမြည်တင်ပါကြပြီးတော့မှအဲ့ဒီဟာကိုပေါ်လင်အောင်ဒိဗေထပ်ပေးမယ်သာဝိဘတ္တိဝိဘာနေတကွာဖြစ်သောနတုပစ္စည်းတင်ပါကြဝိဘာနေတကွာဖြစ်သောနတုပစ္စည်းတင်ပါကြအဲ့တော့ဒါဆိုလို့ရှိရင်တော့ဘုဟုဘီရဲ့တမန်ကိုတော့နည်းနည်းလေးတော့မြင်ပြီပေါ့နော်အဲ့တော့နောက်လက်ပြန်ကြပါဦးဇင်းတို့ထပ်သွားတာပေါ့ဒီနေ့ကတော့အဲ့တော့ဒီမှာသကဗတ္တအညာဗတ္တသကဗတ္တဆိုတာဘာလဲအညာဗတ္တဆိုတာဘာလဲအဲ့ဒီသကဗတ္တရဲ့လေးနေကိုဘိုးတွေကိုထားတဲ့အခါမှာဝိဇ္ဇဝေကြအတွင်းမှာဘယ်လိုထားရမလဲဒါသိရမယ်နောက်တစ်ခါအညာဗတ္တအညာပရရဲ့လေတွေဝိုးတွေထားတဲ့အခါမှာဘယ်လိုထားမလဲအဲ့ဒါသိရမယ်အဲ့ဒီအညာပရဆိုတာဘာတွေကိုပြောသလဲဘာတရားတွေကိုပြောသလဲဒါသိရမယ်အဲ့ဒီအညာပရအရာကောက်ယူရတဲ့ပုဂ္ဂိုလ်ကြတော့အရာကောက်ယူရတဲ့ပုဂ္ဂိုလ်ဘာအနေနဲ့လဲခေါ်သေးတယ်ဆိုလို့ရှိရင်အညာပဒတ်ထလို့လည်းခေါ်သေးတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ရောရဖြစ်တဲ့ဓမ္မောတိအညာပဒတ်ထပဲနော်အဲ့တော့ဒီအဲ့ဒီဘုဗ္ဗိသမတ်ရဲ့အခြေခံဖြစ်တဲ့ဒီဆောင်ဖို့အပေါ်ကခုနှစ်ပုတ်လေးရယ်အခုပြောလိုက်တဲ့သကပဒတို့အညာပဒတို့အဲ့ဒီသကပဒတို့အညာပဒတို့ရဲ့လေတွေဝိုးတွေကိုနည်းနည်းလေးဒီနေ့သိရင်ရပြီပေါ့နော်အဲ့တော့ကျန်တာကိုတော့လက်ပြန်မှာဆက်ရှင်းကြတာပေါ့အဲ့တော့ဒီနေ့တော့ကျွန်တော်ဒီမှာပဲနားထားအောင်ပေါ့နော်